မြန်မာနိုင်ငံသူနိုင်ငံသားပေါင်းပြန်တဲ့အသွေးတွေကကင်ဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိန်းမ။ဒီနေ့မေ20ရက်တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ဧပြီလအတွင်းမှာစက်တန်း900ကျော်ကိုအမှန်တကယ်အကူအညီလိုအပ်နေသူတွေထံပံ့ပိုးကူညီနိုင်ခဲ့တယ်လို့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနထုတ်ပြန်လိုက်တဲ့သတင်း။တောင်ပေါ်ကျေးရွာမှာပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကလူထုတွေးဆောင်ပွဲပြုလုပ်တဲ့သတင်း။ချင်းပြည်နယ်ကြီးခါမြို့ကို CNA နဲ့ပူးပေါင်းတပ်တွေကသိမ့်ပိုက်ရရှိတဲ့သတင်း။ကံကောခရိုင်ရဲစခန်းကအကြံဖတ်စစ်ကောင်စီရဲတပ်သားတဦးကခဲရံတွေယူဆောင်လာပြီးအလင်းဝင်ရောက်လာတဲ့တဲ့ဘူဒီတောင်မြို့နယ်ကမွတ်စလင်ကျေးရွာတွေကိုအကြံဖတ်စစ်တပ်ကဘုံကျဲဖျက်ဆီးလိုက်တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်တော်လှန်ရေးစနပြလူထုတပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ဧပြီလအတွင်းမှာစက်တန်း900ကျော်ကိုအမှန်တကယ်အကူအညီလိုအပ်နေသူတွေထံပံ့ပိုးကူညီနိုင်ခဲ့တယ်လို့လူသားချင်းစာနာထောက်ထားရေးနဲ့ပြည်ထောင်ရေးစီမံခန့်ခွဲဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။2024ခုနှစ်ဧပြီလအတွင်းမှာစက်တန်း905.6တန်းကိုအမှန်တကယ်အကူအညီလိုအပ်နေသူတွေထံပံ့ပိုးပေးနိုင်ခဲ့တယ်လို့အမျိုးသားညူရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ PNDA ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်ပါတယ်။အခုထောက်ပံ့ကူညီငွေတွေကဒေါ်လာပြည်သူတွေရဲ့ပြည်သူ့မှပြည်သူတို့အလှူငွေဖြစ်တဲ့ဆိုတာနဲ့အစိုးရနဲ့ပြည်သူအချင်းချင်းအားပေးအားယူပြုနိုင်ရေးအတွက်ထုတ်ပြန်လိုက်တာဖြစ်တယ်လို့လည်းအသိပေးထားပါဗျ။အဆိုပါလှူဒန်းငွေတွေကိုနေရဆွန့်ခွာထွက်ပြေးတင်းရှောင်သူစစ်ပေးရှောင်ပြည်သူ4,245ဦးရဲ့စားနပ်ရိက္ခာအတွက်ငွေကျပ်411.8တန်းထိတွေ့တိုက်ပွဲမှာကြာဆုံးခဲ့ရတဲ့သူရဲကောင်းပြည်သူ159ဦးနဲ့ထိခိုက်ဒဏ်ရာရရှိသူ269ဦးအတွက်အရေးပေါ်လူသားချင်းစာနာမှုအကူအညီဖြင့်ငွေကျပ် 29.2 တန်းစီဒီအမ်ဝန်ထမ်းများအတွက်အရေးပေါ်လူသားချင်းစာနာမှုအကူအညီဖြင့်ငွေကျပ် 12.5 တန်းနိုင်ငံရေးအကျဉ်းသားများနဲ့၎င်းတို့ရဲ့မိသားစုဝင်များအတွက်အရေးပေါ်လူသားစာနာမှုအကူအညီဖြင့်ငွေကျပ် 3.9 တန်းတို့ကိုထောက်ပံ့ကူညီနိုင်ခဲ့တာပါ။ဒါ့အပြင်ပြည်သူများအတွက်စာနာရိက္ခာကြိုတင်စီစဉ်မှုမှာငွေကျပ် 18.3 တန်းအထွေထွေလူသားချင်းစာနာမှုအကူအညီဖြင့်ငွေကျပ် 33 တန်းကရင်ပြည်နယ်မြောက်ဝတီမြို့နယ်မှာဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲများကြောင့်ယာယီနေရဆွန့်ခွာတင်းရှောင်ခဲ့ကြရတဲ့စစ်ပေးရှောင်ပြည်သူများအတွက်အရေးပေါ်စာနာရိက္ခာများပံ့ပိုးတာမိရှုခံရတဲ့နေအိမ်များထက်မှလုံခြုံစိတ်ချရတဲ့နေရာမှာဆောက်လုပ်နိုင်တဲ့နေအိမ်လေးလုံးကိုယာယီတဲဆောက်လုပ်ပေးတာနဲ့ကြားကလာပညာရေးဖော်ဆောင်လျက်ရှိတဲ့မြေပြင်အခြေခံပညာစာသင်ကျောင်းများမှာဘုံကိုကျင်းဆက်တဲ့တူဖို့ပေးတာတွေကိုလည်းဧပြီလအတွင်းမှာလှုပ်ဆောင်ထားတယ်လို့သိရပါတယ်ဝန်ကြီးဌာနကတော့နှစ်ကျော်ကာလအတွင်းတော်လိုင်းရေးအောင်မြင်နိုင်ရေးကိုသာရှေ့ရှုပြီးအဖက်ဖက်ကအကြက်တဲများကြတဲ့မှကြံ့ကြံ့ခံကပါဝင်တော်လှန်နေတဲ့ပြည်သူတဦးချင်းစီတိုင်းရဲ့လှုပ်ဆောင်ချက်တွေထားရှိတဲ့စိတ်တက်တွေကိုလေးစားကုံယူမိတယ်ဆိုရနဲ့ရှေ့ဆက်ပြီးတော့လည်းယခုလိုမလျှော့သောဆွဲနဲ့ညီညီညွတ်ညွတ်လက်တွဲသွားကြမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမှာကတော့တောင်ပေါ်ကျေးရွာမှာပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကလူထုတွေးဆောင်ပွဲပြုလုပ်တဲ့တဲ့မှာစကိုင်းတိုင်းပလဲမြို့နယ်တောင်ပေါ်ကျေးရွာမှာပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကမေ29ရက်မှာလူထုတွေးဆောင်ပွဲပြုလုပ်ခဲ့ကြပါတယ်။လူထုတွေးဆောင်ပွဲမှာတောင်ပေါ်ကျေးရွာကပြည်သူများပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးပြည်သူ့ကာကွယ်ရေးပြည်သူ့လုံခြုံရေးပညာရေးကျန်းမာရေးအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာတာဝန်ခံတို့ပါဝင်ခဲ့ကြတာပါ။ပလဲမြို့နယ်အတွင်းမှာကျေးရွာပေါင်း200ကျော်ရှိပြီးတော့90ရာခိုင်နှုန်းကျော်မှာရက်ကျေးပအဖပကဖတွေဖွဲ့စည်းထားပြီးပြည်သူ့အုပ်ချုပ်ရေးကိုဖော်ဆောင်နေတာလည်းဖြစ်ပါတယ်။အခုကတော့ချင်းပြည်နယ်ကြီးခါမြို့ကို CNA နဲ့ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကျင်းပြည်နယ်တွန်းဆန်မြို့နယ်ကြီးခါမြို့ကိုချင်းမျိုးသားတမရော CNA ဦးဆောင်တဲ့ပူပေါင်းတပ်တွေကမနေ့ကမေလ19ရက်နေ့မှာသိမ်းပိုက်ရရှိထားတယ်လို့ချင်းလန်ဒီဖန့်ဖော့စ်ဟွာငိုရမ်တာဝန်ရှိသူတွေကဒီနေ့မနေ့မှာသတင်းဌာနတွေကိုအတည်ပြုပြောကြားလိုက်ပါတယ်။ကြီးခါမြို့ကိုချင်းမျိုးသားတမရော CNA ဦးဆောင်တဲ့ပူပေါင်းတပ်တွေကမေလ15ရက်မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးမေ19ရက်မွန်းလွဲတနင်္လာဝင်းကျင်မှာတော့မြို့ကိုသိမ်းပိုက်ရရှိခဲ့တာပါ။မြို့ကိုသိမ်းပိုက်ပြီးနောက်မှာနယ်မြေရှင်းလင်းရေးဆောင်ရွက်ပြီးအကြမ်းဖက်စစ်တပ်စခန်းတွေကိုတော့မိရှို့လိုက်ပြီးလို့တာဝန်ရှိသူတွေကပြောပါရယ်။
ဂျီကားမျိုးကိုမသိမ်းခင်ကတွန်းဆံမျိုးအနီးအကြံဖက်စစ်တပ်ရဲ့နတ်ဇန်တပ်စခန်းကိုလည်းမေ၁၈ရက်ကသိမ်းပိုက်ရရှိထားတယ်လို့တွန်းဆံမျိုးမှာရဲစခန်းကိုလည်းမေ၁၉ရက်မနက်9နာရီဝန်းကျင်မှာထပ်မံသိမ်းပိုက်ရရှိထားတယ်လို့သိရပါတယ်စကန်သိန်းတိုက်ပွဲမှာအကြံဖက်စစ်ကောင်စီထံကလက်နက်ခဲယံတွေသိမ်းဆည်းရမိသလိုစစ်တုံးပန်းအချို့ကိုလည်းဖမ်းဆီးရမိပြီး CDF ဖော်ငောရမ်ရဲဘော်တအူလည်းတိုက်ပွဲတွင်ကြဆုံခဲ့ရတယ်လို့သိရပါတယ်တွန်းဆန်တိုက်ပွဲမှာချင်းမျိုးသားတပ်မတော် CNA ဦးဆောင်ပြီး CTF တွန်းဆန် CTF တန်တလန် PDA TD CTF CDM CN CTF ဝင်ငရမ် CTF ဟာခါ CTF မတူပီနဲ့အခြားတော်လှန်ရေးတပ်ဖွဲ့တွေပူးပေါင်းပါဝင်တယ်လို့ဆိုပါတယ်ဆလတ်တင်ဆက်ပေးမှာကတော့ကံကောခရိုင်ရဲစခန်းကအကြံဖက်စစ်ကောင်စီရဲတပ်သားတဦးကခဲယမ်းတွေယူဆောင်လာပြီးအလင်းဝင်ရောက်လာတဲ့တဲ့မောင်။မကွေတိုင်းကံကောမြို့အကြံဖက်စစ်ကောင်စီရဲ့ခရိုင်ရဲစခန်းကလုံသက်၅နှစ်ရှိပြီဖြစ်တဲ့ရဲတပ်ဖွဲ့ဝင်တဦးကခဲယမ်းတွေနဲ့အတူမေ၁၉ရက်မှာတော်လှန်ရေးအင်အားစုတွေထံအလင်းဝင်လာခဲ့တယ်လို့သိရပါဗျ။အလင်းဝင်လာတဲ့ရဲတပ်သားကျော်စင်ထွန်းဟာစန်ထောင် Revolution Force Battalion 2 Company 3 FRF ကံကောကိုဆက်သွဲလာပြီး FRF ကံကောအဖွဲ့ကနယ်မြေခံပကဖာနဲ့ပူးပေါင်းကအလင်းဝင်ဖို့အတွက်ကူညီဆောင်ရွက်ပေးခဲ့တာပါ။အလင်းဝင်လာတဲ့ရဲတပ်သားကျော်စင်ထွန်းဟာ 7.62G 63တောင်း 5.56G 22တောင်း 9mm 9တောင်းနဲ့အလင်းဝင်ရောက်လာတာဖြစ်ပြီးလက်ရှိအချိန်မှာတော့သူ့ကိုလွတ်မြောက်နယ်မြေစီပို့ဆောင်ထားတယ်လို့သိရပါဗျ။ထပ်မံပြီးတော့ဘူတီတောင်မြို့နယ်ကမွတ်စလင်ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကဗုံးကျဲဖျက်ဆီးလိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်ဘူတီတောင်မြို့နယ်ကမွတ်စလင်ရွာတွေကိုအကြမ်းဖက်စစ်တပ်ကဗုံးကျဲဖျက်ဆီးခဲ့တယ်လို့အရခတပ်တော် AA ကမနေ့ကညပိုင်းကထုတ်ပြန်ပါတယ်။အကြမ်းဖက်စစ်ကောင်စီကဘူတီတောင်မြို့နယ်ကြောက်ဖြူတောင်ကျေးရွာတမင်းချောင်းကျေးရွာငါးမြင်းဆောင်ကြည်တောင်မွတ်စလင်ကျေးရွာတွေကိုမေ၁၈ရက်ကဂျက်ဖိုက်တာ Y12 တွေနဲ့ဝေဟင်ကနေဗုံးကျဲတိုက်ခိုက်ဖျက်ဆီးခဲ့တာပါ။အကြံဖက်စစ်တပ်ရဲ့ဘုံကျဲဖျက်ဆီးမှုကြောင့်ကျေးရွာ၃ရွာကထပ်ပြေးလာတဲ့ကလေးငယ်တွေအပါအဝင်မွတ်စလင်မျိုးသားအမျိုးသမီးစုစုပေါင်း166ယောက်ကိုအရခတပ်တော်ကမောင်တော်မြို့နယ်အောင်စရကျေးရွာမှာအရှိတောင်ဘက် 3.21 ကီလိုမီတာခန့်အကွာမှာတွေ့ရှိခဲ့တာကြောင့်အဲ့ဒီထဲမှာကျန်းမာရေးမကောင်းသူတွေကိုအရခတပ်တော်ကစေကူသမှုတွေပေးနေတယ်လို့အသိပေးထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီအာနာရှင်အမြင့်ပြတ်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။မြမပင်မျိုးနယ်ရဲ့နောက်ပြမလှည့်ကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှုံရင်းဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေက China Stop Trying to Operate Myanmar One Pound and Myanmar Yangtze Copper Limited ဆိုတဲ့စာသားကိုကိုင်းဆောင်ပြီးအကြံဖက်စစ်တပ်ကြားရှုံရင်းဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မြမပင်မြို့နယ်မှာအောင်လံလွှင့်ပြီးတောင်းသွေးနေတဲ့ပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လံလွှင့်ပြီးတောင်းသွေးနေတဲ့ပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြံဖက်စစ်တပ်ကြာရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။မြမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကဒီနေ့မှအကြံဖက်စစ်တပ်ကြာရှုံရေးအဖြစ်နဲ့ခြေတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စားသားကိုကင်ဆွဲပြီးအကြံဖက်စစ်တပ်ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြဖဲလေခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေဟာနေမြင်မြင်တက်မှုတွေကြားရကနေအကြံဖက်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒါကတော့မေ20ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။ကျေးဇူးတင်ပါတယ်ရှင်။ဒီတိုက်ပွဲကိုကျွန်မနဲ့အတူဝင်တက်လို့ရရဆိုတာကြည့်လား PRF ကိုပိုင်းနံပါတ်8 PRF ကိုပိုင်းနံပါတ်8 PRF ထုံးမှုတံမှာပြည်နိုင်ငံရောက်ရောက်ပေါဝင်နိုင်နေပြီဒလားဒေါ်လာ20ဆပြီးတော့ဒီပြင်ရောက်ထပ်ဖို့တဲ့တသားဖြစ်နိုင်တယ်ကျွန်မထပ်ဖို့ရပေါ့တရားမလူတိုင်း PRF ဖြစ်နိုင်တယ်ကြည့်လားမိမရော PRF ကိုပိုင်းနံပါတ်8ပြီလားလူတိုင်းရဲဘော်ဖြစ်နိုင်တယ်PDF 企业，你爱企业。
တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစင်စက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စရင်ကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံးနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရာလမ်းကြောင်းတွေကိုရှို့ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ၊ power bank ၊ radio ၊ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဦးသူနာပြုစေတဲ့ဆေးပစ္စည်းတက်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာစားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေ၊ထိဆက်နေမြေတွေ၊ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်ဖို့ပုံခိုစရာနေရာတွေ၊ပုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတိမ်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတိမ်းရှောင်ရပါမယ်။ကြီးစံလာရရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်အလုံးကျုံတဲ့အဆောက်အုံဒါမှမဟုတ်လုံးကျုံတဲ့ကရုတ်ကျင်းနေတဲ့ပုံခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူထက်တဲ့ကြီးကွဲရာရှိတဲ့နေရာတွေမှာပုံခိုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ပန်နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အခြေခံရှေးဦးသူနာတူလေးလက်တွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိတယ်။ကင်တွေတာ၊စူးစမ်းတာတွေမလုပ်ကြပဲ။ဝေးရာနေရာမှာနေကြဖို့ပြောပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိဆွေတွေအကြားအချင်းချင်းနှစ်သိမ့်ပေးတာ၊ရင်းနှီးစွာနေထိုင်တာ၊အကောင်းမြင်ဝါဒအတွေ့အကြုံနဲ့နေထိုင်တာစတဲ့အလေ့ကျင့်တွေကိုပြောထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမယ်။ကျမတို့အားလုံးရဲ့ရွေးဆက်တဲ့လူငယ်တွေကိုစစ်ကြုံဘဝသွတ်သွင်းမှုစ조사တဲ့လုပ်ရက်ကိုကိုတက်နိုင်တဲ့နည်းနဲ့ဝိုင်းဝန်းဆန့်ကျင်ကြဖို့အာရမစစ်သားစုဆောင်မှုဆန့်ကျင်တိုက်ဖျက်ရေးလူလူလှုပ်ရှားမှုလက်မှတ်ထိုးကမ်ပိန်းမှာကျမတို့မိဘပြည်သူတွေပါဝင်နိုင်အောင်ပက်တီရှင်းမှာပါဝင်လှုပ်ဆောင်ပြီးအစဉ်အဆက်ကိုရှင်းပြပါရစေရှင်မြန်မာပြည်တွင်းမှာဆိုရင် VPN ကိုအရင်ဖွင့်မှာ change.org ဆိုတဲ့ link ကိုသွားပါပထမဆုံးဘာသာစကားကွဲပြားနိုင်တာကြောင့်အောက်ဆုံးကိုသွားပြီးဘာသာစကားကိုအင်္ဂလိပ်ဘာသာစကားဖြစ်အောင်ပြင်လိုက်ပါနော်။ Type the petition ဆိုတဲ့အနီးကွက်ကိုနှိပ်ပါ။
ကိုမိကိုနှစ်ပိုင်းခွဲပြီး first name နဲ့ last name နေရာမှာထည့်ပါပြီးရင်ကိုမှာရှိတဲ့ email လိပ်စာတစ်ခုခုကိုထည့်ပါပြီးရင်ကိုနေတဲ့မြို့နာမည်ကိုထည့်ပါကိုနေတဲ့နိုင်ငံအမည်ကိုရွေးပါအဲ့ဒါတွေအကုန်ခေတ်ပြီးတဲ့အခါကိုထည့်ထားတဲ့နာမည်နဲ့ကိုရေးမဲ့မှတ်ချက် comment တွေကိုအခြားသူမမြင်စေချင်ဘူးဆိုရင် this link my name and comment on this petition ဆိုတဲ့စာသားပေးကအမှန်ချက်လေးကိုတစ်ချက်နှိပ်ပြီးထုတ်လိုက်ပါ sign this petition ကိုနှိပ်လိုက်ပါ change.org ကအလုံးဝချက်မထက်နေလာရင်ထက်เสียရမလို့ပဲ no i will share instead ကိုနှိပ်လိုက်ပါဒါကလှုပ်ရှားမှုကကောက်တာမဟုတ်ပဲ petition website ကကောက်တာဖြစ်ပါတယ် share မလားလို့လာမေးရင်လဲ skip for now ကိုနှိပ်ပြီးကြော်လိုက်လို့ရပါတယ်ဒီ story ကိုထည့်ထားတဲ့ email မှန်ဟုတ်မဟုတ်မေးရဲဝင်ပြီး confirm လုပ်ခိုင်းပါတယ်။ကိုထည့်ထားတဲ့ email ကိုဝင်ပြီး change.org ကပို့တဲ့မေးထဲမှာ click here to confirm your signature ကိုနှိပ်ပေးလိုက်ပါ။ဒါဆိုရင်ပါဝင်ဆန္ဒပြုခြင်းလုပ်ငန်းစဉ်အောင်မြင်သွားပါလိမ့်ရှင်။24ခုနှစ်မေလ20ရက်နေ့ကနေ26ရက်နေ့ထိမိုးလဝတအခြေအနေများကိုတင်ပြပေးပါမယ်။လာမယ့်ရက်သတ္တပတ်ရာသီအကူးပြောင်းကာလမှာမြောက်ပိုင်းစွန်းနဲ့တောင်ပိုင်းစွန်းဒေသတွေမှာမွန်လွယ်ပိုင်းညနေပိုင်းတွေမှာမိုးတိမ်တောင်ငယ်တွေစတင်ဖြစ်ပွားပြီးအချိန်ကာမုတ်မိုးထစ်ချုံရွာနိုင်ရည်ရှိကြောင်းသတိပြုစေလိုပါတယ်။ယခုတစ်ပတ်တွင်မေလ22ရက်နေ့ကနေ28ရက်နေ့အတွင်းဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတမီးနာဒူကမ်းခြေအနီးကအစာပြိုးဖြစ်ပေါ်လာနိုင်တဲ့လေပြင်းအားနဲ့ရံဝန်းဟာမေလ23ရက်နဲ့24ရက်နေ့တွေမှာမုန်တိုင်းအဆင့်ကိုရောက်ရှိလာနိုင်ပါတယ်မေလ25ရက်နဲ့26ရက်နေ့တွေမှာအားကောင်းလာတဲ့မုန်တိုင်းငယ်အဆင့်ကနေအမြီပေးရနိုင်တဲ့ဆိုင်ကလုန်းမုန်တိုင်းအဆင့်ကိုရောက်ရှိလာနိုင်ပြီးအိန္ဒိယနိုင်ငံအနောက်ဘန်ကောပြည်နယ်ကိုမေလ28ရက်နေ့မှာဖြတ်ကျော်ဝင်ရောက်နိုင်ခြေရှိပါတယ်အပြောင်းလဲများရှိလာပါကထပ်မံအသိပေးသွားပါမယ်ထူးခြားချက်ကတော့အဆိုပါမုန်တိုင်းဖြစ်စဉ်မှာမုန်တိုင်းအဆောက်အုံအိန္ဒိယကမ်းခြေကိုဥတီရွေရှားပေမဲ့မုန်တိုင်းကတဲဆောင်လာတဲ့မိုးရွာမဲ့တိမ်တွေဟာမြန်မာနိုင်ငံမြဝကျွန်းပေါ်နဲ့မုဒမကွေးဘက်ကိုဥတီလာနိုင်ပြီးမြန်မာဘက်မှာမိုးပူရွာစီမှာဖြစ်ပါတယ်အပူဓာန်တက်တာစီတဲ့မုန်တိုင်းမိုးရွာသွန်းမှုတွေရှိသလိုမိုးတီထန်နိုင်တဲ့ဒေသတွေလည်းရှိနိုင်ပါတယ်ဆက်လက်ပြီးနေ့လိုက်တပတ်စာမိုးလေဝသအခြေအနေများကိုတင်ပြပေးသွားပါမယ်မေလ20ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြောက်ကကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူးပြောင်းကာလမုတ်တုံအခြေအနေကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းတွေမှာနေ့အပူချိန်တွေအနည်းငယ်ပြောင်းလဲကျဆင်းလာနိုင်ပါတယ်ဆိုပါဒေသတွေမှာနေ့စဉ်အမြင့်ဆုံးအပူချိန်36 3938ဒီဂရီစင်တီဂရိတ်ဝန်းကျင်ထိရှိနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့ကပ်ပလီပင်လယ်မြေတို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်းထင်းဖြစ်ထွန်းနိုင်ပါတယ်မိုးခြေနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နေပြည်တော်စကိုင်းတိုင်းထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ရန်ကုန်တိုင်းပဲခူးတိုင်းအေရော်ရီတိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကျန်ပြည်နယ်နဲ့တိုင်းတွေမှာတိမ်အထင်းထင်းဖြစ်ထွန်းနိုင်ပါတယ်မြမပင်လယ်ပြင်အခြေအနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်မြောက်ဘက်ကလေဟာတနါယီ10မိုင်ကနေ15မိုင်ခန့်ထိတိုက်ခတ်နိုင်ပြီးလှိုင်းအထင်းထင်းရှိနိုင်ပါတယ်မြဝကျွန်းပေါ်မုတ်တပွားခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်ဘက်ကလေဟာတနါယီ9မိုင်ကနေ10မိုင်ခန့်ထိတိုက်ခတ်နိုင်ပြီးလှိုင်းအနည်းငယ်ရှိနိုင်ပါတယ်မေလ21ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူးပြောင်းကာလမုတ်တုံအခြေအနေကတော့မြန်မာနိုင်ငံအလဲပိုင်းနဲ့ထက်ပိုင်းဒေသတွေမှာ
နေပူချိန်များအနေငယ်ပြန်လည်ကျဆင်းလာနိုင်ပါတယ်။ဆိုပါဒေသတွေမှာနေ့စဉ်အမြင့်ဆုံးပူချိန်34 35 36စင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်တွေဖြစ်ထွန်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းလေရုမငြိမ်မသက်မှုဖြစ်စဉ်တစ်ခုဖြစ်ပေါ်လာနိုင်ပါတယ်မိုးချီနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မြမပင်လယ်ပြင်ခြေနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်မြောက်ဘက်ကလေဟာတနင်္သာရီ10မိုင်ကနေ15မိုင်ခန့်ထိတက်ခတ်နိုင်ပြီးလှိုင်းအသင့်တွေရှိနိုင်ပါတယ်မြဝချုံမောင်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်ဘက်ကလေများဟာတနင်္သာရီ9မိုင်ကနေ10မိုင်ခန့်ထိတက်ခတ်နိုင်ပြီးလှိုင်းနှင်းငယ်ရှိနိုင်ပါတယ်ဆက်လက်ပြီးမေလ22ရက်နေ့အတွက်မိုးလေဝသခန့်မှတ်ချက်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြဝချုံမောင်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူပြောင်းကာလမုတ်တုံခြေနေကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းတို့မှာနေပူချိန်တွေအနည်းငယ်ပြန်လည်ကျဆင်းလာနိုင်ပါတယ်။အဆိုပါဒေသတွေမှာနေ့စဉ်အမြင့်ဆုံးပူချိန် 34, 35, 36 စင်တီဂရိတ်ဝန်းကျင်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်တွေဖြစ်ထွန်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာလေပြင်းရဲရောင်းဝန်းတစ်ခုဖြစ်ပေါ်လာနိုင်ပါတယ်မိုးချီနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ကချင်းပြည်နယ်ပဲခူးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကျန်ပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်ရေပေးမြေပြိုပေးများသတိထားသင့်ပါတယ်မြမပင်လယ်ပြင်အခြေအနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်မြောက်ဘက်ကလေဟာတနင်္သာရီ10မိုင်ကနေ15မိုင်ခန့်ထိတိုက်ခတ်နိုင်ပြီးလှိုင်းအထင်တွေရှိနိုင်ပါတယ်မြဝကျွန်းပေါ်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်ဘက်ကလေဟာတနင်္သာရီ9မိုင်ကနေ10မိုင်ခန့်ထိတိုက်ခတ်နိုင်ပြီးလှိုင်းနှင်းငယ်ရှိနိုင်ပါတယ်မေလ23ရက်နေ့အတွက်မိုးလေဝသခန့်မှတ်ချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူပြောင်းကာလမုတ်တုံခြေနေကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းတို့မှာနေပူချိန်တွေအနည်းငယ်ပြန်လဲကျဆင်းလာနိုင်ပါတယ်မုန်တိုင်းငယ်ကြောင့်မိုးရနိုင်ပြီးအပူဓာန်ရော့ကျစေနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတော့တိမ်အထင်တွေဖြစ်ထွန်းနိုင်ပါတယ်ဘင်္ဂလားပင်လယ်အနောက်အလယ်ပိုင်းတမီးနာဒူကမ်းခြေအနီးမှာဖြစ်ပေါ်ခဲ့တဲ့လေပြင်းရဲနဲ့ရံဝန်းဟာမုန်တိုင်းငယ်တစ်ခုဖြစ်အားကောင်းလာနိုင်ပြီးမြောက်ဒါမှမဟုတ်အရှေ့မြောက်ဘက်ကိုဥတီရွေရှားနိုင်ပါတယ်မိုးချီနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်ရေပေးမြေပြိုပေးများသတိထားသင့်ပါတယ်မြမပင်လယ်ပြင်အခြေအနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနင်္သာရီ15မိုင်ကနေ25မိုင်ခန့်ထိတက်ခတ်နိုင်ပြီးလှိုင်းကြီးနိုင်ပါတယ်မြဝကျွန်းပေါ်မုတ်တမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်ဘက်ကလေဟာတနင်္သာရီ15မိုင်ကနေမိုင်20ခန့်ထိတက်ခတ်နိုင်ပြီးလှိုင်းအထင်တင်ကနေလှိုင်းကြီးနိုင်ပါတယ်မေလ24ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူးပြောင်းကာလမုတ်တုံခြေနေကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းတို့မှာနေ့အပူချိန်တွေအနည်းငယ်ပြန်လည်ကျဆင်းလာနိုင်ပါတယ်။မုန်တိုင်းငယ်ကြောင့်မိုးရပြီး
အပူဒဏ်ရောကျစေနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်းထင်းဖြစ်ထွန်းနိုင်ပါတယ်ဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်ဟာအိန္ဒိယအရှေ့ဘက်ကမ်းခြေအနီးမှာအားပြိုးပြီးတော့မြောက်ဒါမှမဟုတ်အရှေ့မြောက်ဘက်ကိုဥတီရွေ့ရှားနိုင်ပါတယ်မိုးချီနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်ရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနေပြည်တော်နဲ့မန္တလေးတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မွန်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းနဲ့အေရော်တီတိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်ရေဘေးမြေပြိုဘေးများသတိထားသင့်ပါတယ်မြမပင်လေပင်ခြေနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေများဟာတနာ yı 15မိုင်ကနေ25မိုင်ကထိတိုက်ခတ်နိုင်ပြီးလိုင်းကြီးနိုင်ပါတယ်မြဝကျွန်းပေါ်မုံတမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေများဟာတနာ yı 25မိုင်ကနေမိုင်30ကမ်းထိတခါတရံ35မိုင်ကမ်းထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင့်ကနေလိုင်းကြီးနိုင်ပါတယ်ဆက်လက်ပြီးမေလ25ရက်နေ့အတွက်မိုးလေဝသခံမှန်းချက်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူးပြောင်းကာလမုတ်တုံအခြေအနေကတော့မြန်မာနိုင်ငံအလဲပိုင်းနဲ့အထက်ပိုင်းတို့မှာနေ့အပူချိန်တွေအနည်းငယ်ပြောင်းလဲကျဆင်းလာနိုင်ပါတယ်မုန်တိုင်းငယ်ကြောင့်မိုးရပြီးအပူဒဏ်ရော့ကျစေနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်းထင်းဖြစ်ထွန်းနိုင်ပါတယ်ဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်ဟာအိန္ဒိယအရှေ့ဘက်ကမ်းခြေအနီးမှာအားကောင်းတဲ့မုန်တိုင်းငယ်အဆင့်ကိုရောက်ရှိလာနိုင်ပြီးမြောက်ဒါမှမဟုတ်အရှေ့မြောက်ဘက်ကိုဥတီရွေ့ရှားနိုင်ပါတယ်မိုးခြေနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်ရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာနေရာအနှံပြားရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနဲ့အေရော်တီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မွန်ပြည်နယ်ကရင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာဒေသအလိုက်မိုးကြီးနိုင်ပါတယ်မိုးဆက်တဲ့ရွာသွန်းမှုကြောင့်ရေဘေးမြေပြိုဘေးများသတိထားသင့်ပါတယ်မြမပင်လယ်ပြင်အခြေအနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေများဟာတနာ yı 15မိုင်ကနေ25မိုင်ကထိတိုက်ခတ်နိုင်ပြီးလိုင်းကြီးနိုင်ပါတယ်မြို့ဝကျွန်းပေါ်မုံတမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေများဟာတနာ yı 25မိုင်ကနေမိုင်30ကမ်းထိတခါတရံ35မိုင်ကမ်းထိတိုက်ခတ်နိုင်ပြီးလိုင်းအထင်းအင့်ကနေလိုင်းကြီးနိုင်ပါတယ်ယခုနောက်ဆုံးမေလ26ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ကူးပြောင်းကာလမုတ်တုံခြေနေကတော့မြန်မာနိုင်ငံအလယ်ပိုင်းနဲ့အထက်ပိုင်းဒေသတွေမှာနေ့အပူချိန်တွေအနည်းငယ်ပြောင်းလဲကျဆင်းလာနိုင်ပါတယ်မုန်တိုင်းငယ်ကြောင့်မိုးရပြီးအပူဒဏ်ရော့ကျစေနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာတိမ်ထူထပ်နိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အထင်းထင်းဖြစ်ထွန်းနိုင်ပါတယ်ဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်ဟာအိန္ဒိယအရှေ့ဘက်ကမ်းခြေအနီးမှာအားကောင်းတဲ့မုန်တိုင်းငယ်အဆင့်ရောက်ရှိလာနိုင်ပြီးမြောက်ဒါမှမဟုတ်အရှေ့မြောက်ဘက်ကိုဥတီရွေ့ရှားနိုင်ပါတယ်မိုးချီနေကတော့မွန်ပြည်နယ်တနင်္သာရီတိုင်းကရင်ပြည်နယ်ရခိုင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာနေရာအနှံ့အပြားရှမ်းပြည်နယ်ကချင်ပြည်နယ်ပဲခူးတိုင်းနဲ့အေရော်တီတိုင်းတို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မွန်ပြည်နယ်ကရင်ပြည်နယ်နဲ့ရန်ကုန်တိုင်းတို့မှာဒေသအလိုက်မိုးကြီးနိုင်ပါတယ်မိုးဆက်တဲ့ရွာသွန်းမှုကြောင့်ရေဘေးမြေပြိုဘေးများသတိထားသင့်ပါတယ်မြမပင်လယ်ပြင်အခြေအနေကတော့ရခိုင်ကမ်းရိုးတန်းဘက်မှာအနောက်တောင်ဘက်ကလေဟာတနာ yı 15မိုင်ကနေ25မိုင်ကထိတိုက်ခတ်နိုင်ပြီးလိုင်းကြီးနိုင်ပါတယ်မြဝကျွန်းပေါ်မုံတမခွေနဲ့တနင်္သာရီကမ်းရိုးတန်းဘက်မှာအနောက်
အနောက်တောင်ဘက်ကလေဟာတနအိ25မိုင်ကနေမိုင်30ခန့်တခါတရံ35မိုင်ခန့်ထိတက်ခတ်နိုင်ပြီးလှိုင်းအသင့်တင့်မှာလှိုင်းကြီးနိုင်ပါတယ်ခင်ဗျာစက်ကောင်စီလောက်စောက်သုံးမကြတဲ့အစိုးရဆိုတာမရှိနိုင်စက်ကောင်စီလောက်လူမဆန်တဲ့အစိုးရဆိုတာမြန်မာနိုင်ငံမှာထပ်ပေါ်လာဖို့ဆိုတာတော်တော်မရှိနိုင်မင်္ဂလာပါ PPTV ရဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်ကကြိုဆိုပါတယ်အခုဆိုတာဆရာလေဒီတော်လှန်ရေးမှာဒါကိုယ်တိုင်ခုနလက်နက်ကင်တော်လှန်ဖို့ပေါ့နော်ဟိုအခြေအနေမပေးပြမယ်လို့အခုလို့တစ်ဖက်ကနေဒီ social media နေပြီး social ဒီ platform ကနေပေါ့နော်ဒီလိုလုံနိုင်တဲ့အခြေအနေတွေကနေလဲကျွန်တော်တို့ကဝိုင်းတွန်းလို့လုံနိုင်တယ်ဆိုတော့အဲ့တော့ကြံတဲ့ဒီလက်နက်ကင်တော်လှန်ရေးမှာမပါဝင်နိုင်တဲ့ကျွန်တော်တို့တော်လှန်ပြည်သူတွေလည်းအများကြီးရှိပါတယ်အဲ့တော့အဲ့ဒီပြည်သူတွေကိုဆရာဘယ်လိုသတင်းစကားပါခြင်းလဲဟုတ်ဟာဟိုအဓိကတော့ပေါ့နော်လူကဟိုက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 ိုအပြစ်တင်ရုံနဲ့တော့ရက်မနေနဲ့ပေါ့အပြစ်တော့တင်တဲ့နဲ့အပြစ်မတင်တဲ့လူလည်းကျွန်တော်မပြောဘူးတချို့ကြလည်းရှိရပါတော့ဟိုကိုကိုအပြစ်မတင်ပါနဲ့ပါလဲပုံတင်ဒါတင်တာကလူသားဆန်တာအဲ့ဒါမျိုးအဲ့အတွက်အော်သူများတွေတိုက်ပေးနေတာငါမတိုက်နိုင်ဘူးရှက်စရာကောင်းလိုက်တာဆိုတဲ့စိတ်ကရှိတင်တယ်အဲ့ဒါမျိုးရှိတင်တယ်အဲ့ရှက်ရှက်နဲ့ပဲကျွန်တော်တို့အလုပ်လုပ်ပါမှာအဲ့ဒါမျိုးအဲ့တော့ဘာလုပ်နိုင်မလဲပေါ့ကျွန်တော်ဒါကိုစဉ်းစားတာနော်ဘာလုပ်နိုင်မလဲဆိုတော့ငွေကြီးကူနိုင်သေးတယ်ဆိုရင်ငွေကြီးကူပေါ့အငွေကြီးမကူနိုင်ဘူးဆိုရင်အနည်းဆုံးတော့ဟိုကျွန်တော်တို့စိတ်သက်ခွန်အားပေးရဲဘော်တွေပေါ့နော်စိတ်သက်ခွန်အားပေးပြီးရင်နောက်ဆုံးပေါ့တချို့အရန်ဆိုးရင်လည်းအရန်ကြောက်တတ်တဲ့လူတွေဆိုရင်ရဲဘော်တွေတက်ရင်တွေကိုမကူနိုင်ရင်တော့မှသူတို့ကြံခဲ့တဲ့မိသားစုတွေကိုကူအဲ့ဒါကတော့စင်ကြေပေးစရာမရှိဘူးကျွန်တော်အမြင်ပေါ့နော်ဥမာကျွန်တော်တငယ်ချင်းတယောက်ဟို PDF ထဲရောက်နေတာကျွန်တော်သိတယ်ဒါပေမဲ့သူ့ကိုဆက်သွယ်ပြီးတော့တကယ်ကတော့လုတ်ဝက်ဆက်သွယ်ပြီးတော့အကောင့်တွေပါနဲ့ကူလို့ရတယ်ကွာဟောနော်ဒါပေမဲ့ထားပါတော့အဲ့ဒါတော့အရန်ကြောက်လို့ဆိုရင်တော့အနည်းဆုံးတော့သူ့မိသားစုကျွန်တော်သွားကူညီနေလို့ရတယ်အဲ့ဒါအဲ့တော့ကျွန်တော်ကတော့ဟိုဘာကူညီပေးရမလဲဆိုတာတကယ်မသိလို့မကူညီတာထက်ဆိုင်တော့ကျွန်တော်တို့ဟိုရှေ့မှာဖြစ်ခဲ့တဲ့ပုံစံလို့ပဲကျွန်တော်တို့ထင်တယ်ဟိုသူတို့လည်းခက်ခဲနေတာပဲမဲ့ငါအပူကပိုကြီးရယ်ဆိုတော့စိတ်နဲ့ကျွန်တော်တို့ကအဲ့ဘက်ကိုဟိုမေ့ထားခြင်းကြတာပေါ့နော်တော်တော်များများဖြစ်နေဘာလို့မေ့ထားစရာအကြောင်းအရာတွေကိုလည်းဟိုစက်ကောင်စီကအများကြီးဖန်တီးပေးထားတာပေါ့နော်သူကဟိုကောင်းတဲ့ဟိုင်းနဲ့လည်းဖန်တီးပေးထားတယ်ဥမာဘာပွဲတွေညာပွဲတွေအဲ့လိုပွဲတွေလုပ်တဲ့ celebrity တွေကိုလည်းဟိုကတွန်းတင်တာမျိုးတွေအဲပြီးရင်မီဒီယာတွေမှာလည်းအပုပ်ပွားအပျော်ပါသတင်းတွေတအားဟိုအဖြစ်အောင်လုပ်ထားတာမျိုးတွေဒါကတော့ကောင်းတဲ့ဘက်နဲ့ဆွဲဆောင်တာဆိုးတဲ့ဘက်ကျတော့လည်းရှင်းတယ်သူကမီးခဏခဏဖြတ်ဖြတ်ထားတယ်အဲ့တော့လူကမီးပြက်စိတ်တို့ပူအိုက်နေတဲ့အချိန်မှာဟုတ်တယ်မကို့အပူဟိုဖြစ်နေတဲ့အချိန်မှာသူများဟိုအာရုံမရတော့ဘူးเนาะအဲ့လိုမျိုးတွေသူကလည်းအမျိုးမျိုးစူးစမ်းနေတဲ့ဟာတွေရှိတယ်ပြီးခုနကလည်းအကြောက်တရားနဲ့ချင်းကြောက်ထားတာတွေရှိတော့ဟိုမရဲကြဘူးပေါ့เนาะမရဲကြဘူးဆိုတော့ကျွန်တော်နားတော့လေဒါပေမဲ့တစ်ဖက်မှာလည်းခုနကလိုရားတလောက်ဖောက်ထွက်လို့ရတဲ့လမ်းတွေကတော့ရှိနေတယ်အဲ့အဲ့တော့ကိုယုံကြည်တဲ့လူကိုရင်းနှီးလွေစားတဲ့လူတွေနဲ့စကားပြောပြောရင်ပြောသလောက်သူကအကြံဉာဏ်တွေကတော့ထွက်လာမှာပဲเนาะကျွန်တော်ခုနပြောရင်ငွေရေးကြီးရှိမယ်စိတ်သက်ခွန်အားရှိမယ်နောက်ဆုံးခုနလိုအချိန်ပေးလိုင်းပေါ်ကနေပြီးတော့ clip ပေးတာမျိုးတွေရှိမယ် RCS လုတ်ပေးတာမျိုးတွေရှိမယ်အကောင့်အစစ်နဲ့မလုပ်ရရင်အတူနဲ့လုတ်လို့ရတယ်ငွေရေးကြီးဆိုလဲကိုဝတ်တိုက်ရိုက်ကူညီရမှာခုနလိုကိုဘန်းအကောင့်တွေပိုင်းနဲ့အစစ်မပြေဘူးဆိုရင်လုံခြုံစိုးလို့လောလောဆယ်ကျွန်တော်တို့ထင်တာကတော့နိုင်ငံခြားမှာရှိတဲ့ကိုယ့်ရဲ့မိတ်ဆွေတွေရှာထားတဲ့နော်ဟို NUG pay တို့ဘာလို့ကြတော့လဲသူတို့ဖုန်းထဲမှာစစ်ခံရရင်သူတို့ပြဿနာရှိအောင်နော်အဲ့တော့အဲ့ဒါမျိုးမလုပ်နိုင်ဘူးဆိုရင်နောက်ဆုံးကတော့ရှင်းတယ်အဲနိုင်ငံတကာမှာရှိနေတဲ့ကိုယ့်ရဲ့အတိမိတ်ဆွေတွေရှိတတ်တာပဲနော်ရှိတတ်တာပဲဆိုတော့ဒီတငယ်ချင်းရင်မင်းအိုက်ဖွဲ့ကိုအဲ့ဒါလေးလှူပေးပါငါပြီးတော့မှမင်းကိုပြန်ပေးမယ်သုံးမိသားစုပြန်ပေးမယ်အဲဒါမျိုးတွေကျွန်တော်တို့ဟိုဖောက်ထွက်ပြီးလုပ်လို့ရတဲ့ဟာတွေအများကြီးရှိနေတော့ကျွန်တော်ကတော့ဟို ID နဲ့ကျွန်တော်တို့ကပါဝင်နေစေချင်တယ်အဓိကသတိပေးချင်တာကတော့လနဲ့ကိုင်းမပါဝင်နိုင်လို့အဲပြီးရင်နောက်ဆုံးငွေရေးကြီးမကူညီနိုင်လို့ဆိုပြီးငါတော့ဘာမှမလုပ်ပေးနိုင်ဘူးလို့မစင်းစားစေချင်ငါလုတ်ပေးနိုင်တာရှိကိုရှိတယ်ဆိုတော့ပုံစံကိုကျွန်တော်တို့စဉ်းစားစေချင်တယ်အဲရှိလဲရှိနေပါတယ်အဲဟုတ်ဟုတ်ကဲ့ပါအဲနောက်တစ်ခုကအခုဒီတော်လိုင်းကြီးကာလကလည်းအခုဆိုတာ3နှစ်ကျော်လာပြီဆိုတဲ့ခါကျတော့ဒါဆရာရှင်လည်းလူငယ်တယောက်ပဲဟုတ်ဆိုတော့ဒီကျွန်တော်တို့တော်လိုင်းကြီးဒီလူငယ်တွေဂျားမာရောအဖွဲ့အစည်းတွေဂျားမာရောတော့အများကြီးဒီအခုဆိုကာလရှည်ကြာလာတာနဲ့အမျှအာမလို့အာမရမှုတွေပုတ်တိုင်မှုတွေနော်အဲဒါတွေရှိတယ်လို့တော့တော်လိုင်းကြီးအဆုံးပြုတွေလည်းဒါအများကြီးပါလာတာဒါအချိန်ကတဖြည်းဖြည်းကြာလာတဲ့ခါကျပေါ်လွင်လာတယ်ပေါ့နော်ဆိုတော့ဒီပေါ်မှာဆရာအဲ့လိုပုတ်တိုက်မှုတွေသဘောထားကွဲလွဲမှုတွေအဲဆုံးဖြူတွေအဲဒီပေါ်မှာဆရာဘယ်လိုသဘောထားပေးချင်လဲဟုတ်ဟုတ်နှစ်ပိုင်းပြောဖြစ်မှာပေါ့နော်ခုနဆုံးဖြူတွေခဏဖယ်ထားလိုက်မှာပေါ့နော်ဆုံးဖြူမဟုတ်ဘဲနဲ့
တကယ်တော်လိုင်းကြီးပေါ်မှာစေနာရှိရဲတကယ်လည်းအလုပ်လုပ်နေတယ်ဒါပေမဲ့ခုနကပြောတဲ့အချိန်ကြာလာတဲ့အပေါ်မှာတော့၎င်းငကူကလေးကဒီ NUG မဖြစ်လာခင်ဟိုးရင် NUG မှာပါတဲ့လူအနည်းဆုံးတော့ကျွန်တော်တို့ဒီ50ရာနေ80ရာခိုင်နှုန်းလောက်က NLD ရလူတွေပေါ့နော်အဲ့ဒီမှာ NLD ကိုအစိုးရကအားမရတဲ့လူတွေပေါ့အဲ့လိုလူဒါပေမဲ့တော်လိုင်းကြီးပေါ်မှာတော့တကယ်စေနာရှိရဲဆိုပါလို့နော်အဲ့တော့အဲ့လိုလူငယ်တွေလူလက်တွေကတော့ရှိနေမှာပဲအဲ့လူတွေနဲ့ဖြစ်တဲ့ပုတ်တိုင်းမှုတွေကတော့အဲ့လူတွေဘက်ကအရန်အဆုံးရောက်တဲ့ဟာမျိုးတွေတချို့တလေရှိတယ်ပေါ့နော်အဲ့ဒါမျိုးဒါပေမဲ့အဲ့ဒါမျိုးကလွန်းရင်ကျွန်တော်ကတော့ဟိုအဲ့ပုတ်တိုင်းမှုတွေကိုကျွန်တော်ကတော့ရှိနေတာကောင်းတယ်လို့ထင်တယ်။ဘာကြောင့်လဲဆိုတော့ဟိုပြောမယ်ကျွန်တော်ပုတ်မှအရာထွက်လာ။အဲ့တော့ဘာမပုတ်ပဲထားရင်မှောင်မှောင်နေမှာမှိန်နေမှာပေါ့နော်။အဲ့တော့ပုတ်လေတော့အရာထွက်လေပေါ့နော်။အဲ့တော့မီးတောင်းတော့လည်းမတန်တယ်လို့နည်းနည်းပုတ်ကဲ။အဲ့တော့မီးတောင်းအောင်ပုတ်မှလားအရာထွက်အောင်ပုတ်မှလား။ကျွန်တော်မင်းကဖြေရမယ့်ဟာအဲ့ဒါပဲ။ဟာအဲ့တော့လူမှားနေတာမှားနေတယ်ဆိုတဲ့ကိစ္စတစ်ခုလို့ထင်တယ်ဆိုပါတို့အဲ့ဒါဆိုရင်တော့ကျွန်တော်တို့ကစဉ်းစားရမှာပါလဲဆိုတော့ဟိုမသိလို့မှားတာလားအဲ့ဆို solution ရရှင်းရှင်းလေးအဲ့ဆိုငါတို့သိအောင်ပြောပြမယ်ဟုတ်နော်အဲ့လိုမဟုတ်ဘူးသိတယ်ဒါပေမဲ့လုံနိုင်စွမ်းလိုအပ်ချက်ရှိနေတာဟုတ်နော်ခါကြရင်ကျွန်တော်တို့ကိုယ်တိုင်အစားလို့ရှိတာပဲလူတစ်ယောက်ချင်းမှာတော့ရှိဥမာကျမ်းမာကြီးလိုက်စားတဲ့တာသိတယ်ဒါပေမဲ့မလိုက်စားဘူးလေဟုတ်တယ်အဲ့တော့ကျွန်တော်သိတိုင်းလည်းဘယ်သူမှမလုပ်ဘူးအဲ့တော့ okay အဲ့ဆိုဘာလို့မလုပ်လဲအဲ့မှာဒါပေါ့အချိန်မရလို့နော်အတို့မို့လဲလုပ်ဖို့အတွက်ဟို motivation မရှိလို့နော်အတို့မို့လဲလုပ်ဖို့အဖော်မရှိလို့အပြင်ဒါမှမဟုတ်လုပ်ရမယ့်နေရာနဲ့မနီးလို့ဘယ်လိုလုပ်ရမလဲဆိုရင်နီးစစ်တွေမသိလို့အဲအဲ့တော့မလုပ်ရမယ့်မလုပ်ဖြစ်တဲ့အကြောင်းရင်းတွေကျွန်တော်တို့စဉ်းစားရမယ်စဉ်းစားပြီးကျွန်တော်တို့ဒီလူကိုအဲ့အကြောင်းရင်းတွေဖြည့်ဆည်းပေးရင်ဒီလူလုပ်ဖြစ်သွားမှာဒါကလူတစ်ယောက်ချင်းကိုကျွန်တော်စဉ်းစားအဖွဲ့အစည်းကိုကျွန်တော်တို့စဉ်းစားရလဲအဲ့လိုပဲစဉ်းစားရမှာဥပမာ NUG ကိုကျွန်တော်တို့တစ်ခုခုလုပ်စေချင်တယ်မလုပ်ဘူးလို့ထင်တယ်အဲ့ဆိုကျွန်တော်တို့ကဟာမင်းတို့လုပ်လေစောက်ပိတ်တွေလုပ်လေလို့ပြောရုံတတ်တန်နေတော့ထူးကြရမယ်လို့မထင်ဘူးတချို့ကတော့အဲ့ဒီလမ်းကြောင်းကိုရွေးတာပေါ့နော်။အာမင်းတို့လုတ်ပါလားဗာညာ။အဲအဲ့လိုပြောတယ်။ရိုးရိုးမဟုတ်တော့ခုနလိုဆဲတယ်ဆိုးတယ်ဟောနော်။အဲ့လိုပြောတာ။ဒါကျွန်တော်အမြင်ကတော့ရှင်းတယ်။အဲ့ဒါဘာနဲ့သွားတူလဲဆိုတော့စာမရတဲ့ကလေးတယောက်ကိုပေါ့နော်။ဟိုမြောက်မင်းစာမရအကောင်လားဆိုပြီးတော့ထိုင်ဆူနေတာတတ်တတ်ပဲလို့ဖြစ်နေတာ။စာမရရခြင်းအကြောင်းရင်းကိုတော့တေချာမဆန်းစစ်ဘူးပေါ့နော်။အဲ့ဒါဆန်းစစ်ပြီးတော့တကယ်စေနာရှိတယ်တကယ်အချိန်ပေးပြန်လုပ်မယ်တကယ်လည်းအရေးချင်းရှိတဲ့လူငယ်တွေလူလက်တွေဆိုရင်တော့အဲ့လိုဆန်းစစ်မယ်မေးမြန်းမယ်။အဲ့ပြီးရင်တချို့ကိစ္စတွေမှာအာကူနိုင်တာဆိုရင်ကျွန်တော်တို့ဝင်ကူပေးမယ်အထဲကိုဝင်ကူလို့မရတဲ့ဟာရှင်းတော့မှအပြင်မှာကူနိုင်တော့လုပ်မယ်ပြီးရင်လုပ်ပြီးတော့မှတို့ကျွန်တော်တို့နဲ့ပူပေါင်းဆောင်ရမလားဆိုတာမျိုးတွေချိတ်ဆက်မယ်ဒီလိုတွေကျွန်တော်တို့ကဟိုဖြစ်နေရင်တော့ကောင်းတယ်လို့ကျွန်တော်ကမြင်တယ်ဥမာကျွန်တော်အမြဲတမ်းဥမာပေးတာတစ်ခုရှိရဲအဲ့ဒါပါဆို Federal Win လို့ဖွင့်ပြီးပါအဲ့တော့ဟိုချုပ်ပြီးတော့ပဲပြန်ပြောရရင် Federal Win ဒီ NUG လောက်ကမွေးဖွားလာတာမဟုတ်ဘူး NUG ကလူတချို့ကူညီခဲ့တာရှိရဲဒါပေမဲ့အဲ့ရောက်ကမွေးဖွားလာတာမဟုတ်ဘူးအဲ့အပြင် NUG ကလူတချို့နဲ့ကိုစကားများခဲ့ဘူးလေ။ဒါပဲ။ဒါပေမဲ့သူတို့ရဲ့ရည်တည်ချက်ဟိုကရှင်းပြတော့တော်လိုင်းပေါ်မှာခိုင်မာတာအပြင်အီယာဝူတွေတောင် NUG နဲ့အလုပ်ကိုတွဲလုပ်နေတာပဲဆိုတဲ့အပေါ်မှာအာငါတို့လည်းတနည်းနည်းနဲ့တော့ရအောင်ပြန်တွဲလုပ်မယ်။ဒါမှငါတို့တော်လိုင်းတစ်ခုလုံးစာပြန်ကြည့်လိုက်ရင်ငါတို့အတွက်အလားအလာပိုကောင်းမယ်ဆိုတာကိုသူတို့မြင်တဲ့အတွက်တဦးချင်းစကားများခဲ့တဲ့ကိစ္စတွေနော်ဟိုငါကိုယ့်ကိုနှိမ်တယ်လို့ဖယ်ထုတ်သူခံစားရတဲ့ကိစ္စတွေကိုသူတို့မျိုးချပြီးတော့တကယ်အလုပ်လုပ်နိုင်အောင်တခြားနေရာနေပြန်ပြီးတော့ချိတ်ဆက်တယ်အလုပ်လုပ်တာအဲ့တော့အခုအချိန်ထိလည်းအလုပ်လုပ်နေတော့ဒါပေမဲ့အခုအချိန်ထိလည်းရံဖြစ်နေတော့ကျွန်တော်လည်းကျွန်တော်သိသလောက်ပေါ့နော်အဲသူတို့ကတော့မပြောတော့ဘူးပေါ့နော်ဒါကျွန်တော်သိသလောက်တော့အခုအချိန်ထိလည်းသူတို့မကြည့်လေရလေးရောရှေ့နေတာပဲဒါပေမဲ့ပြောချင်တာကဘာလဲဆိုတော့တော်လိုင်းပေါ်မှာစေနာတကယ်ရှိခဲ့အပြင် NUG နဲ့ပူးပေါင်းဆောင်ရွက်နေရင်ပို့ပြီးတော့အချိန်ဟုန်ကောင်းမယ်ဆိုတာကိုသူတို့နားလေတဲ့အတွက်အဲသူတို့ဒီလိုပုံစံနဲ့ရက်တည်တာပေါ့နော်အဲ့ဒါမျိုးအဲ့လိုပဲတခြားအဖွဲ့အစည်းဆိုလည်းအဲ့လိုမျိုးလေပတ်နေရတယ်အများကြီးပါအဲ့တော့ကျွန်တော်ကတော့ဖြစ်နိုင်ရင်တော့အဲ့လိုပုတ်တိုင်းမှုတွေနဲ့ပတ်သက်လာရင်ငင်းကုန်မှုတွေနဲ့ပတ်သက်လာရင်ကျွန်တော်တို့ island ကိုယူခဲ့စေချင်တယ်ဟုတ်နော်အဲ့ဒါဥမာခုနထားပါတော့ခုန federal win လို့စဉ်းစားပုံကိုကျွန်တော်ဥမာပြောတာပါအဲ့တုန်းကအဲ့လိုဖြစ်ခဲ့တာဟုတ်ချင်မှာဟုတ်မယ်နော်ဟာ drone နဲ့ပတ်သက်လို့ခင်ဗျားတို့ data research လုပ်လေ drone က300မှာဒါကကျွန်တော်တို့အတွက်လုံးဝအားသာစေမယ့်ကိစ္စဟုတ်နော်အဲ့လိုမျိုးထိုင်ပြောနေရင် federal win ဆိုဖြစ်မလားဟုတ်နော် okay အဲ့ဒါဆိုခင်ဗျားတို့လုပ်နေတာတိတ်မရှိဘူးဆိုရင်ကျွန်တော်တို့ drone လုပ်မယ်နော်ကျွန်တော်တို့လုပ်မယ်အဲ့ကျွန်တော်တို့လုပ်မယ်ခင်ဗျားတို့ percent ဘယ်လောက်ပေးဆိုပြီးတော့ချဥမာပြောနော်အကမရပစံဘလောက်ပေးရင်ကျွန်တော်လုံမယ်ဆိုလဲဖက်ဒရယ်ဝင်းဆိုတာဖြစ်လာမှာမဟုတ်နော်ရခင်ဗျားတို့မပေးနိုင်ဘူးလားရမပေးနဲ့ကျုပ်တို့ပစံနဲ့ကျုပ်တို့လုံဒါဆိုကျုပ်တို့ဒေါ်လာရေးလုတ်ချင်လို့ဟုတ်နော်နောက်မှပေးနိုင်လာလို့ပေးမယ်ဆိုလဲပေးပေါ့ဗျာဟာဒါပေမဲ့လောတဲ့ရကျုပ်တို့ပါဆိုကျုပ်တို့လုံမယ်ကျုပ်တို့ပါကျွန်တော်တီးလို့ဖက်ဒရယ်ဝင်းဆိုကိုပိုင်းငွေအများကြီးနဲ့လုတ်ခဲ့ကြတာပေါ့နော်ပြီးတော့မှလာပြည်သူစီကနေဟိုဟာဖြစ်တာအဲ့တော့ပြောချင်တာအဲ့ဒီစိတ်အဲ့ဒီစိတ်စီရင်တာဘလောက်ပြင်းထန်လဲဆိုတဲ့ပုံမှာမူတည်ပြီးတော့ဒေါ်လာရေးအတွက်အကောင်းကျိုးဖြစ်သွားမှာအဲ့အတွက်ကျွန်တော်ကတော့ဟိုခုနလိုပေါ့ NUG အားမရဘူး NLD ကိုအားမရဘူးဆိုရင်တက်တက်နေတော့အဲ့လိုကျတော့မကောင်းမြင်လေးမရှိဘူးအဲ့အားမရဘူးဆိုတဲ့ပုံမှာ तू ဘာဆက်လုပ်လဲဆိုတာအရေးကြီးတယ်ဘာဆက်လုပ်လဲဘယ်လိုဆက်လုပ်လဲပေါ့
အဲအဲ့ဒါရေးကြည့်ရလို့ကျွန်တော်မြင်တာပေါ့နော်အဲ့လိုမျိုးပဲねခုနကလိုပေါ့နော်ဟိုဟိုခုနကလိုအပြစ်တင်ပြောဆိုတာတတ်တတ်တောင်မဟုတ်တော့ပဲねတချို့ကြတော့လဲဟိုထိုးချဖို့ဖြိုချဖို့လောက်ထိအဲစဉ်းစားရတာမျိုးလည်းရှိတာပေါ့နော်တခုရှိရာကံကောင်းကံဆိုးပဲပြောရမှာကျွန်တော်တို့ NUG ရဲ့စမ်းတော့ရှိတယ်ကျွန်တော်ထင်တာပေါ့နော်စမ်းတော့ရှိတယ်အဲအဲ့တည်းကသူကပြည်သူကတော်တော်ကြီးကိုလက်မခံဘူးလက်မခံတော့ဟိုထိုးချဖို့ကြံစီနေတဲ့လူတွေကိုယ်တိုင်ကထိုးချမယ်တော့ဆိုတဲ့စကားကိုဒဲပြောရတဲ့တတိသိမ့်မရှိကြဘူးကျွန်တော်ကအဲ့ဒါတော့အဲ့လူတွေရီတော့လဲရီစင်တယ်ခုနအခုခုနပြောတဲ့ဟာနဲ့ပြန်ကောင်းရင်ဒေါ်လာကြီးဆုံးပြူလို့ပဲပြောရမှာပေါ့နော်အဲ့ဒါမျိုးအဲ့တော့သူတို့ဒေါ်လာကြီးတော့လုတ်ခဲ့တယ်အနည်းဆုံးတော့လုတ်ခဲ့ရပေါ့နော်လုတ်နေလားမလုတ်နေလားတော့ကျွန်တော်မသိဘူးဒါပေမဲ့တေးတာလုတ်တာတော့လုတ်ခဲ့တယ်ဒါပေမဲ့အခုသူတို့ဘာလို့ဆုံးပြူဖြစ်လဲဆိုတော့သူတို့ကရှင်းပြောရင်တော့ဟို NGO ကိုထိုးချဖို့လောက်တိစဉ်းစားရတယ်ထိုးချရတဲ့အချိန်မှာအဲ့ဟာကိုအဲ့ရန်နေရာကိုသူတို့ကိုယ်တိုင်နေရာဝင်ယူနိုင်စွာလဲတကယ်တကယ်မှာသူတို့မရှိဘူးဆိုတာသူတို့သိတယ်နော်အဲ့တပြည်သူကသူတို့လက်မခံဘူးဆိုတာသူတို့သိတယ်သိရတဲ့သူကရှင်းပြတော့ငါတို့ဟိုငါတို့နေရာဝင်ယူမယ်လို့လည်းသူတို့မပေါ်တင်ပြောရတဲ့တတိယမရှိဘူးပေါ့နော်အဲ့တော့အရှိပဲနဲ့ဒါပေမဲ့ကြိတ်ပြီးတော့တော့နောက်ကွယ်မှာတော့ run နေမှာပေါ့နော်အချိန်တိုင်းငါတို့ဘယ်နေရာနေဘယ်လိုနေရာဝင်ယူမယ်ဆိုတော့သူတို့ plan လဲ plan ထားမှာပေါ့ဒါပေမဲ့အဲ့လိုမျိုးမရှိပဲနဲ့သူတို့ကထိုးချဖို့လုပ်တာပေါ့နော်လုပ်နေဆိုတော့ကျွန်တော်တို့ပွင့်လဲပြောရတော့ဟိုအခုဒီအချိန်မှာကျွန်တော်စဉ်းစားတဲ့ point ကဟိုအဓိကကတော့ဒီပြည်တွင်းကပြည်သူတွေရဲ့ထောက်ခံအားပေးမှုရှေ့ကကြံခဲ့တဲ့ mandate ပေါ့နော်အဲအဲ့ဒါအပြင်ကျွန်တော်အဓိကစဉ်းစားတာနှစ်ချက်ပေါ့တစ်ချက်ကအီယာဟိုတွေအကုန်လုံးနဲ့ပတ်လည်အလုပ်လုပ်နေနိုင်တာ NUG ကတေချာပေါက်အလုပ်လုပ်နေတယ်နော်တရားရဂိုင်းတော့ပြည်စုံနေမှာပြည်စုံမယ်ဒါပေမဲ့လုပ်နေတယ်ဆိုတာဒီကချင်ကောင်းဆောင်နေပဲဖြစ်ဖြစ်ကရင်ကောင်းဆောင်နေပဲဖြစ်ဖြစ်ဗဇက်ကသူတို့ကိုယ်တိုင်ကတလေးတစားပြောနေပြီးသားအဲ့အဲ့အတွက်အရှင်းပြောတော့ဒါကိုကျွန်တော်ဒီအားကိုတခြားအဖွဲ့အစည်းတစ်ခုကဝင်ယူလို့လွယ်မယ်လို့ကျွန်တော်မထင်ဘူးအဲ့လိုပဲကျွန်တော်နိုင်ငံတကာမှာဆိုလဲမြန်မာနိုင်ငံအကြောင်းပြောပြီဆိုရင်စန့်ကျင်ဘက်အုပ်စုအကြောင်းစစ်ကောင်စီရှိမယ်စန့်ကျင်ဘက်အုပ်စုလို့ပြောရင်ဒါအခုချိန်ထိဒါ NUG ပဲသူတို့ mention လုပ်နေတာပေါ့နော်အဲ့ဒါအဲ့နေရာကိုလဲခုနကဟိုကျွန်တော်တို့ဒီ line ပေါ်မှာအလွယ်ပြောတဲ့ဇာတ်ကားနဲ့ပြောရင်တပ်ပါတီအုပ်စုတွေကနေရာဝင်ယူနိုင်မယ်လို့ကျွန်တော်မထင်တဲ့အတွက်တကယ်အမှတကယ်ဖြစ်တင်တာကတော့တပ်ပါတီရှိတာကျွန်တော်ကတော့အားပေးတယ်နော်ဘာလို့ဆိုဟိုဘယ်တော့မှနှစ်ခုလည်းရှိနေရမှာမကောင်းဘူးနှစ်ခုမှတစ်ခုပဲရွေးလို့ရတယ်ဆိုရင်ကျွန်တော်တို့ option လဲသွားတာပေါ့နော်အဲ့ option ဆိုတော့များလေကောင်းလေပဲကျွန်တော်တို့အများကြီးပြောတယ်တပ်ပါတီမကားလို့တတိပါတီဖြစ်လဲကိစ္စမရှိဘူးနော်ပါတီ30ဖြစ်လဲကိစ္စမရှိဘူးအရေးကြီးတာမြားဦးကစစ်ကောင်စီဘက်ကိုလှည့်နေဖို့လိုတယ်အဲ့ဒါကပဲအရေးကြီးတာအဲ့လိုမဟုတ်ဘဲနဲ့မြားဦးကကိုတော်လိုင်းကြီးလုံနေတဲ့လူတွေဘက်အချင်းချင်း NUG ရယ်မဟုတ်ဘူးနောက်ဆုံးပြောရရင်ကွာ NUG မှမဟုတ်ဘဲနဲ့တခြားသော NUG မဟုတ်တဲ့အဖွဲ့အစည်းတွေကိုတိုက်ခိုက်နေလဲကျွန်တော်ကတော့သိတော့မကြိုက်အဲ့အချို့ကြလည်းရှိတယ်ဟို NUG တကူလည်းထောင်ထောင်မောင်းဖြစ်နေဖို့လိုတယ်တခြားအဖွဲ့တွေအားလုံးအားနေဝါဖို့လိုတယ်ဆိုတော့စဉ်းစားကြံပြီပေါ့ဒါကြောင့်အားနေဝါမှ NUG အောက်ကိုဝင်လာမှာအဲတို့မို့လဲအားကောင်းနေ NUG ကိုတို့ကနှောက်ရှက်မှာအဲ့အတွက်တို့အားနေဝါဖို့လိုတယ်ဆိုတာမျိုးစဉ်းစားကြတာမျိုးရှိတယ်ကျွန်တော်ကတော့အဲ့ user ကိုလည်းအရင်ကတော့ငုံကြိုက်ဘူးကျွန်တော်ကတော့အဲ့လိုမျိုးပို့တိုင်းမှုမဖြစ်ဘဲနဲ့အားကောင်းလာရင်ကိစ္စမရှိဘူးအဲ့လိုတို့ဘာတို့အားကောင်းအောင်လုပ်ပလေစီတခုချက်တက်ဆိုင်ရဟိုဘက်အဖွဲ့စည်းကလည်းဒီဘက်ကိုလာလာတိုက်မနေတဲ့အဖွဲ့စည်းမျိုးဖြစ်ရမှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကအဲ့လိုပဲသဘောထားရပါဘောနော်အဲ့ဒါအဲ့တော့ဟိုခုနတော်လိုင်းဆုံးပြူးလို့ပြောလိုက်အဲ့ဆုံးပြူးတွေကတော့ခုနလမ်းစဉ်မရွေးပဲねဒီ NUG ကိုအဓိကထိုးချဖို့စူးစမ်းနေတဲ့အတွက်ဒါကျွန်တော်တို့ကတော့ဟိုဒီလူတွေကိုတော့ကျွန်တော်တို့တိတ်ပြီးတော့မပေါ့တော်တော်လေးကိုဟိုလက်မခံနိုင်ဘူးပေါ့နော်အဲ့ဒါလို့အဲ့တော့ရှာရှာပပတော့ကျွန်တော်တို့စဉ်းစားချက်တွေရှိတာပေါ့နော်ရှာရှာပပဆိုတာဘာလဲဆိုတော့ဒီလူတွေကိုတကယ်လို့များနော်လွဲပါသေးဖဲပါသေးပြောရမလားဘယ်လိုပြောရမလဲတော့မသိဘူးပေါ့နော်ကျွန်တော်အမြဲတမ်းနောက်တာရှိရယ်အဲပို့ချုပ်ကွန်မော်လိုလူမျိုးဟောနော်အဲ့လိုလူမျိုးကနေပြီးတော့ NUG ကလောက်တာခိုင်းတာအဆင်မပြေလို့ဟေးငါတို့နဲ့ဆက်မလုပ်လို့တော့ဘူးမင်းတို့တက်ပါတီတွေကဘယ်သူနဲ့အလုပ်လုပ်မယ်ဆိုပြီးတော့တရားဝင်စကားပြောလိုက်ပြီဆိုရင်တော့လေကျွန်တော်သဘောပြောင်းရင်လည်းပြောင်းမှာပေါ့နော်အဲ့တော့အဲ့အဆင်တော့ရောက်မလာပဲနဲ့တော့ပြောမနေနဲ့ပေါ့နော်ဟုတ်ကဲ့ပါဆရာဟိုနောက်တစ်ခုကလေအခုရှေ့မှာပြောခဲ့သလိုတော်လိုင်းကြီးလည်းရှေ့ကြလာပြီအဲဆရာဆိုလဲဒါလူငယ်တယောက်ပဲပေါ့နော်လူငယ်တယောက်ပဲအဲဒါပေမဲ့ဆရာရင်ကတော့ဟိုပျော်ပျော်နေတတ်တဲ့ကျွန်တော် post တွေကြည့်ပြောတာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရပါတယ်အခုတော့ဒီနေ့တော့ interview လာတော့သူဟိုဘောင်းဘီမြချုပ်နေတာကြက်လာနေတာကျွန်တော်ဂျိုးမေးလိုက်တယ်အောက်ပိုင်းမှာပါတယ်တဲ့ဘောင်းဘီမပေါ့စီနေဘာဘူးမြန်ချုပ်နေတာပေါ့နော်အဲ့တော့ဒီ post တွေတွေ့တဲ့ခါကျတော့ဘာပဲဖြစ်ဖြစ်အော်ဆရာတော့ဟိုတတ်နိုင်တယ်ဗျာကိုယ့်ကိုပေါ့နော်ဟိုပျော်နေနေဖြတ်တန်းနေတယ်လို့အဲကျွန်တော်မြင်တာပြောတာပေါ့အဲ့တော့ဆရာချင်းကိုတိုင်ရောဒီကြားကာလတွေမှာဘာပဲပြောဟိုလူငယ်တယောက်လည်းဖြစ်တယ်အဲလူသားတယောက်လည်းဖြစ်တော့စိတ်သက်ကြတာတက်တာဒါရှိမှာပဲအဲ့ဒီအပေါ်မှာဆရာဘယ်လို handle လုပ်လဲဟုတ်ခုနကပြောပြောနေတဲ့ဆက်ကိစ္စတွေအရင်ရှင်းရရင်တကယ်ကျွန်တော်အပြင်မှာတွေ့ခဲ့ဘူးတဲ့ကြာကြာပေါင်းခဲ့လူတွေတို့မို့လဲကျွန်တော်အချိန်မှာတင်တန်းတက်ခဲ့ဘူးတဲ့လူတွေဆိုရင်တော့အံ့ဩလိမ့်မယ်။ဘာကြောင့်ဆိုတော့ကျွန်တော်တော်တော်ပြောပြောမနေဘူးဆိုတာတို့သိတယ်။အဲ့ဒါမျိုးဟိုပျော်ပျော်အကျမ်းများပြည့်ဆိုကျွန်တော်အဲ့လိုပေါ့နော်။
အာကျွန်တော်စကောဝိုင်းတဝိုင်းမှာထားပါတယ်လူ၄၅ယောက်ရှိတဲ့ဝိုင်းမှာကျွန်တော်ထားခဲ့နော်ထားခဲ့ပြီးတော့တကယ်လို့များပါတော့အဲ့လူ၄ယောက်နဲ့တေချာမမိတ်ဆက်ပဲနဲ့အခုခဏနေခဲ့နော်ဆိုပြီးကျွန်တော်ထားခဲ့ရင်ခုနကလူပြန်လာလဲကျွန်တော်တယောက်တည်းဖြစ်နေပုံများတယ်ဟိုစာတန်ကားနဲ့ပြန်ကျွန်တော် introvert နည်းနည်းဆန်တယ်ပေါ့နော်အဲ့ဒါမျိုးအဲ့တော့အာတခုရှိတာကျွန်တော်မှာအားသာချက်တခုပါပါလဲဆိုတော့ introvert တွေရဲ့အားသာချက်လို့လည်းပြောလဲရတာပေါ့နော်ဟိုစကားကမပြောရင်မပြောဘူးပြောရင်လည်းမရက်တော့အဲ့အားသာချက်လေးတော့ရှိတာပေါ့နော်ဒါပေမဲ့အကျမ်းမရပဲပြောကျွန်တော်အရင်ပြောတတ်တဲ့လူတွေမှာတော့မပါဘူးနည်းနည်းဟို serious ဖြစ်တဲ့လူတွေမှာတော့ပါတာပေါ့နော်အဲ့ဒါမျိုးအဲဒါပေမဲ့ခုနကလို့ကျွန်တော်ရှင်းမှရှင်းပြလိုက်တူပေါ့ social media မှာကျွန်တော်တို့ပျော်တဲ့ပုံစံပုံနေတာဒီအဲခုနကကိစ္စကြောင့်ခုနကကိစ္စကြောင့်ဆိုတော့အဲ့လိုပျော်နေတဲ့ပုံစံတွေကိုကျွန်တော်တို့ဒီ Facebook ကြီးကအသားပေးတယ်အဲ့ဒါအနေမှာပြန်လို့ရအခုရိုးရိုးလေးပဲစဉ်းစားကြည့်ပေါ့နော်ဒါက marketing စကားပြောရတာပေါ့နော်ဒါကျွန်တော်တို့ကတော်လိုင်းကြီးကို marketing လုပ်ပေးနေရတာပေါ့နော်အဲ့ marketing စကားနဲ့ပြောရင် marketing မှာရုပ်ချောရင်ပေါက်တယ်ပထမတစ်ခုကဟုတ်နော်အမထားပါတော့ဟိုရုပ်ချောချောကောင်မလေးတယောက်ကောင်လေးတယောက်ကဘာတင်လိုက်တင်လိုက်အဲ့ပို့စားပြန့်ထွက်သွားတာကျွန်တော်တို့ရုပ်ကအဲ့လိုလုပ်လို့မရဘူးနော်အဲ့တော့တေးကြိုင်ကရုပ်နဲ့တော့ဖောက်လို့မရဘူးโอเคအဲ့ဒါရုပ်နဲ့မဖောက်ဘာနဲ့ဖောက်မလဲဟာစဉ်းစားအောင်အတန်နဲ့အတန်ရဲ့ဆွဲဆောင်မှုနဲ့အဲတချို့ဒီလိုဖောက်နိုင်တဲ့လူတွေလည်းရှိကောင်းရှိမယ်အဲ့ဒါလည်းခုနကလူဒီပညာတွေပါလေလို့ရယ်ကွာမိုက်ကောင်းကောင်းအနေဆုံးလို့မယ်ပါညာပေါ့ဒါတွေကအဆရှိမယ်အဲ့တော့ကျွန်တော်ဘာစာပဲရေးစရာရှိရအဲ့စာပဲရေးရတာပေါ့အဲ့တော့စာရေးရင်ကိုယ်လည်းသတိထားမိမယ် Facebook ဆိုတာစာရှည်ဘူးဘာမှမဖတ်ချင်ကြဘူးပေါ့နော်စာရှည်ရှည်နဲ့လောတဲ့အစဉ်ပြေနေသေးတာဇာပြိုးနေတယ်ပေါ့နော်အဲ့တော့စာရှင်မဖတ်ကြဘူးဆိုတော့ရှေ့လုံးလို့ရတယ်မရဒါပေမဲ့ကိစ္စတစ်ခုကကျွန်တော်ရဲ့ခံယူချက်ပေါ့နော်တကယ်လေးနဲ့တဲ့ကိစ္စတစ်ခုကဘယ်တော့မှတူတူပြောလို့မရတူတူပြောရင်ထောက်เสียရတော့ကြံ့ဦးကြံ့တယ်အဲ့ဒါမျိုးဟိုအဲ့ဒီကျွန်တော်ကအဲ့အလေးနဲ့ဒီကိစ္စကိုလည်းကျွန်တော်ကပြောခြင်းတယ်စာလည်းရှေ့လို့မရဘူးဆိုတော့ကျွန်တော်မှလှုပ်เสียမရှိတော့ဘူးပေါ့နော်အဲ့ဒါတိတ်မလေးနဲ့တဲ့ဟာကိုပဲတူတူနဲ့ပြောမှ Facebook မှာပြန့်တဲ့သဘောဖြစ်တယ်ပြီးတော့မှကျွန်တော်ကတစ်ခါကျဘာပြန် trick လုပ်ရလဲဆိုတော့ကျွန်တော်အဲ့လိုပေါ့ရှေ့ရှေ့ serious ကြီးရတဲ့ပို့ဆိုကျွန်တော်မတိမတာပြန်ပြန်ညှွန်သွားတာမျိုးကျွန်တော်ကလုပ်ရတယ်။ဒါကချင်းပြန်တော့ကျွန်တော်တို့ရဲ့ marketing strategy ပေါ့။ဆိုတော့လူတွေထင်တယ်လို့ပေါ့နော်။ Facebook မှာကိုစင်စီတို့တနေ့တနေ့ကြုံတာလေးတွေတင်နေတာပဲဆိုတာတတ်တော့မဟုတ်ဘူးပြောချင်တာပါ။ဒါပေမဲ့တချို့ပို့ဆီရတော့လည်းဟုတ်ပါတယ်ရှိမှာပေါ့နော်။ရှိတယ်ပေါ့နော်။အဲ့လိုကြုံလူလေးတင်တယ်။တချို့ပို့ဆီရမဟုတ်ဘူးကျွန်တော်တို့ရည်ရွယ်ချက်ရှိပြီးသားရှိ။နောက်အဲ့မှာကျွန်တော်ဘယ်ကမ်ပိန်းကိုတွန်းကျင်တယ်။ဘယ်ကမ်ပိန်းကဘလို့အဲ့ကမ်ပိန်းကိုပြန်ကမ်းမဲ့ကျွန်တော်တို့တခုလည်းမဟုတ်ဘူးကျွန်တော်တို့ဒီ influencer တယောက်ကိုတေးကြတယ်တလာပြောတာ campaign 20 30တော့အနည်းဆုံးရှိတယ်အဲ့20 30မှာသူကအနည်းဆုံး5ခုကနေ10ခုလောက်သူရွေးပြမှာပဲရွေးပြပြီးတော့မှတလာမှာဒီ5ခုကိုငါတွန်းမယ်ဆိုတာမျိုးကျွန်တော်စဉ်းစားကြ okay အဲ့ဒါဘယ်ရက်ကြနေဘယ်ရက်ကိုငါဘာလို့ဘလို့တွန်းမယ်ပါညာအဲ့လိုမျိုးတွားရတဲ့အခါမှာကျွန်တော်တို့ကခုနလိုပေါ့နော်ဟာတာလေးနဲ့နှောနှောပြီးပြောတာကျွန်တော်တို့မှာဗျာဟိုအရင်ကထက်စာအရင်ကလို့လောက်ရတဲ့ခက်တော့အရင်တုန်းကကြတော့ဘလို့ fight မှာမဟုတ်လို့ဘလို့ချမှာမဟုတ်လို့လှူကြပါပေါ့အဲ့ဒါအရင်တော့တနေ့အလုပ်ဖြစ်တယ်အခုကတိတ်အလုပ်မဖြစ်ဘူးလူတွေကရင်တိတ်မခုံတော့ကျွန်တော်ကမြင်ပေါ့နော်ဘာလို့ဆိုစကန်းတွေတိတ်နေတဲ့အဆင်လေဟိုးရင်တော့ကကြတော့လမ်းပေါ်ကနေရမ်းပြစ်သွားရင်တော့ကျွန်တော်တို့ကဖီးရတက်ဒါနှိမ်ရင်လို့ပြောရမှာမဟုတ်နော်ရမ်းပြစ်ဘယ်သူမှချိန်ပြီးတော့ပြစ်လို့မရဘူးအဲ့ဒီချိန်မှာနော်အဲ့တော့ဝိုးဆိုပြီးဆွဲသွားထိလားလည်းမသိမတိလားလည်းမသိရင်တော့ကျွန်တော်တို့နိုင်ငံလုံးကဝိုင်းပြီးအားပေးနေတာအဲ့တော့ကကြတော့အဲ့တော့အဲ့ဒီချိန်မှာအဲ့လိုလှုပ်ချင်လို့ဆိုတာနဲ့ကိုကျွန်တော်တို့ပို့စီရပြန်ဒါပေမဲ့အခုကအဲ့လိုမဟုတ်တော့ဟုတ်လားစကန်းသိရင်တော့မှပြည်သူကမေးပြီတိတ်နေတယ်ဆိုဗမာလဲလက်နဲ့လက်နဲ့အပုံလိုက်မတွေ့ရင်ရင်မကုန်ဘူးအဲ့ဒါမျိုးဟုတ်နော်အဲ့တော့ပြောနေတာပြည်သူကအရှင်းပြောတော့ဒီကောင်းတဲ့င်းနဲ့အင်းနဲ့အားနဲ့တတ်တတ်သွားလို့တတ်တတ်နဲ့မရနောက်တစ်ခုကဟိုးအရင်တော့နောက်တနည်းကျတော့အဲ့ဒါရယ်ဆန့်ကျင်ပါပေါ့စိုးတဲ့င်းညလူပနေရောက်ဗမာကျွန်တော်တို့ဘက်ကကြဆုံးသွားတယ်ဟုတ်နော်ဘယ်နေရာမှာမီးလောင်သွားတယ်အဲ့ဒီအတွက်အရှင်းပြောတော့ဟိုဟာဖြစ်ပါအောင်ဆိုအရှင်းပြောတော့ဒီစိတ်ခံစားချက်ကိုပေးပြီးတော့အလူခံတဲ့နေပေါ့နော်အဲ့အိုင်းနီးလေအလုတ်ဖြစ်ခဲ့အဲ့အချိန်တော့ဒါပေမဲ့အခုအဲ့ဟာလေထုံသွားပြီလူတွေကထုံသွားတာအပြစ်လဲတင်လို့မရအောင်မထုံရင်ယူသွားလိမ့်မယ်ဒီအချိန်မှာဒီလိုသတင်းတွေကအများအားဖြစ်နေတဲ့အချိန်မှာအဲ့လိုသတင်းကြားတိုင်းဟိုးရင်ကခံစားသလိုပဲအပြစ်တာခံစားရင်အဲ့လူဘာမှတောင်းလို့နိုင်မှာမဟုတ်တော့ဘူးအဲ့အဲ့အတွက်လူတွေကဟိုထုံသွားတယ်ထုံသွားတော့အဲ့အချိန်မှာကျွန်တော်တို့မှာအဲ့ဒီ content တွေကြားထဲမှာကျွန်တော်တို့ကအဲ့သူဘယ်ပုံစံနဲ့သွားရမလဲဆိုတဲ့အချိန်မှာခုနကဒီ okay ပြပြရှင်ရပေါ့ပါပါဟိုဟာဖြစ်မယ်အဲတစ်ချက်တစ်ချက်လေးဖတ်ခနဲလေးနဲ့မယ်အဲ့အဲ့ style ကိုကျွန်တော်တို့ကရွေးထားတာပေါ့ရွေးထားရတဲ့အတွက်ဒါရှင်းပြောတော့ဟိုကျွန်တော်ကအဲ့လိုပြောပြောနေရတဲ့ဆိုတော့ပုံစံတော့ပို့တာပေါ့နော်အဲ့ဒါတကယ်ကတော့အရင်တော့မပြောပါဘူးအဲ့ဒါလေးပေါ့နော်နောက်တစ်ခုကခုနပြောရဲဆိုဟိုပါပေါ့နော်ကျွန်တော်တို့ဒီစိတ်ခံစားမှုတွေပေါ့နော်ဒီဓာတ်တွေပေါ့ဓာတ်တွေအတက်ကြတွေဘယ်လိုဖြတ်တန်းလဲဆိုတော့ကျွန်တော်ကဟိုကန်ဆိုးကန်ကောင်းပြောရမယ်ကျွန်တော်ကတော့အလုပ်လုပ်ခဲ့တာဆရာအလုပ်လုပ်ခဲ့တာဖြစ်တယ်အဲ့တော့ဆရာအလုပ်လုပ်တဲ့လူတွေရဲ့ဟိုပေးထားချက်က तू ကပဲသူများကိုအကြံပေးရတာသူ့ကိုအကြံပေးမဲ့လူကတိတ်မရှိရေဘူးကအဖြစ်ပြောတာပါနော်အဲ့ဒါတိတ်မရှိဘူးအဲ့တော့အဲ့လိုပဲသူ့ကိုပဲသူများကယင်လာဖွင့်တာသူကယင်ဖွင့်ရမယ်ပြောတာသူကတိတ်မရှိဘူး
အဲ့တော့ရင်းသူ့ရဲ့မိသားစုတွေပါရေဆိုတော့တမျိုးပေါ့နော်အဲ့တော့အဲ့တဲ့ချင်းပြောတော့ကျွန်တော်မှအိုက်ခက်ခဲ့အခုချိန်ထိရှိတယ်အဲ့ကျွန်တော်ကအဲ့လိုပေါ့အရင်ကတည်းကလည်းအရင်ကြီးရင်ဖွင့်တတ်တယ်လို့မဟုတ်ဘူးပြီးတော့ကျွန်တော်ကလူတွေပေါ်မှာကျွန်တော်ကဟိုဘယ်ပြောမလဲဘသူ့မှာတရားရခိုင်တော့မယုံရဲတဲ့ပြဿနာရှိတယ်အဲ့ဒါတော့ကျွန်တော်ကိုကျွန်တော်ပြဿနာလို့ပဲကျွန်တော်နာမည်တက်လိုက်ရပါဆိုတော့ကျွန်တော်ယုံအဲ့လိုတရားရခိုင်တော့ယုံလိုက်ပြီးအလုပ်လုပ်လိုက်ပြီးရင်တလွဲဖြစ်သွားတယ်ပေါ့နော်နောက်ပိုင်းကျတော့တိတ်ပြီးတော့တရားရခိုင်တော့မယုံတာကောင်းမင်းတဲ့တူရယ်ပေါ့နော်ဒီလူနဲ့ပတ်သက်ဒီအပိုင်းတော့ငါယုံတယ်ဒီအပိုင်းတော့ပဲစိတ်ချလက်ချဟိုဟာဖြစ်မယ်ဆိုတာမျိုးပဲကျွန်တော်စဉ်းစားတော့အဲ့တည်းကျွန်တော်ကမှယင်ဖွင့်စရာလူကပို့ပို့နေတာပေါ့နော်အဲ့နောက်တစ်ခုကတော့ဟိုဘယ်လိုပြောမလဲလုံညိုကြီးကကျွန်တော်အများကြီးတော့မပြောချင်ပေမဲ့ကျွန်တော်ချစ်တဲ့ခင်နဲ့အဲလူတွေနဲ့ကျွန်တော်ကနီးနီးနက်နက်မှရှိနေရမှာမဟုတ်ဘူးအဲ့တော့ကျွန်တော်မှာခုနဟို opportunity ကမရှိဘူးပေါ့နော်မရှိတော့ကျွန်တော်ကတော့အဓိကဟိုဖြည့်ရှင်းတဲ့နေရာတော့စာရီရေးပြတယ်ဆိုတာအဓိကတော့အဲ့ဒါပေါ့နော်ဒါစကားပြောဖို့ပေါ့ online မှာလူတွေကကျွန်တော်ရဲ့စကားပြောဖို့ဖြစ်နေတာပဲတချို့ဟာတွေอ่ะပေါ့နော်အဲ့အဲ့တဲ့ကျွန်တော်ဒီနီးနဲ့ပေါ့နော်ဟိုတကယ်ကတော့အဲ့ဒါမကောင်းဘူးလူငယ်တွေဆိုကျွန်တော်အမြဲတမ်းတားလေးရှိတယ်အဲ့ဒါဘာလဲဆိုတော့ post လေးတစ်ခုတင်ပြီးွားရင်ကို post မှာ reaction ဘယ်နှခုရှိနေပြီလဲ live ဘယ်နှခုရှိပြီလဲပြန်တော်တော်ကြည့်တယ်ယောဂါဒါဒိုဖမင်ဆွဲတယ်လို့ကျွန်တော်တို့ခေါ်ရတာပေါ့နော်ဆိုရှယ်မီဒီယာမှာဟာငါ့ကိုလူနှစ်ယောက်ကတော့ဟိုဟာဖြစ်သွားပြီဘာညာပေါ့နော်အမှန်တော့တကယ်တော့အဲ့ဒီ reaction တွေကအဲ့လောက်ကြီးဒီဟိုအလေးနဲ့စဉ်းစားပြီးပေးတာဟုတ်ချင်မှဟုတ်မှာအဲ့ဒါမျိုးဒီလိုပဲပို့ပါပေးသွားတာကြီးအဲ့ဒါတွေကိုကျွန်တော်တို့ဘဝကြီးသွားထင်နေလို့မရဘူးဒါပေမဲ့အဲ့လိုတည်တည်ရဲ့နေတောင်မှခုလိုတစ်ခါကြာနည်းနည်းအထီးကျန်တဲ့အချိန်မှာကြာရတော့အဲ့ဒါလေးတော့အဲ့ဒါလေးတွေမတ်မိရယ်ပေါ့နော်အဲ့လိုပဲ comment လေးတွေမှာတစ်ခါကြာရင်ကိုယ်ပြောမယ်ဆိုဒေးအီးမြောက်ပေးတော့တမျိုးကြီးကိုရှက်တာပေါ့နော်အဲဒါပေမဲ့အဲ့လိုပေါ့နော်ဟိုဒဲအီးမဟုတ်ပဲねနည်းနည်းကိုလိုချင်တဲ့ point လေးကိုမြှောက်ပေးပျော်နေအောင်အဲအဲ့တော့စိတ်တက်ကြတဲ့အခါဟိုပြီးတော့ကျွန်တော်မှာကံကောင်းတာတစ်ခုကဘာရှိဘူးလဲဆိုတော့အာကျွန်တော်ရဲ့အရင်ကအိမ်မပေါ့နော်ကျွန်တော်က1000ဆိုတဲ့ဟာနဲ့ကျွန်တော်အလွယ်ပြောလို့ရှိတယ်အာ1000ဆိုတာကတော့လူ1000ကျွန်တော်ကူညီခြင်းတယ်အတိအကျအနည်းဆုံးပေါ့နော်ကျွန်တော်ပြောအောင်လူ1000ကူညီခြင်းတယ်1000ဆိုတာကတော့ကျွန်တော်3000ချမ်းသာခြင်းတယ်အဲ3000ဆိုပြီး target ကျွန်တော်ထားတာကျွန်တော်20ပလန်ပေါ့အဲကျွန်တော်အဲ့လိုစဉ်းစားပြီးအလုပ်လုပ်ခဲ့ဘူးလုံးလုံးခဲ့ပြီးတော့အဲအဲ့တော့အဲ့ဒီကိုဗစ်ကာလတုန်းကလည်းဒီလိုပဲအထီးကျန်ကြစိတ်တက်ကြကြရတာပေါ့နော်ဒါအာနာမသိငင်တော့မှာပဲဘာလို့လူရဲသွားလို့လာလို့မရတော့ဘူးကိုအရင်လုံးနေကြပုံစံလေးလုပ်လို့မရအဲ့တော့အဲ့ဒီအချိန်မှာတော့ကျွန်တော်ဘာလေးဖီးတာတော့ထားလို့ဘူးလဲဆိုတော့ကျွန်တော်လည်းပတ်သက်လို့ပေါ့နော်ဟိုကျွန်တော်စာတင်တာပဲဖြစ်ဖြစ်ကျွန်တော်ရေးတဲ့စာရေးပုံမှာပဲဖြစ်ဖြစ်အာကျွန်တော်ပုံမှာမြင်တဲ့အမြင်အဲကျွန်တော်တက်ကျွန်တော်တောင်အကျိုးရှိခဲ့ဘူးတာလေးတွေရှိလားအဲရှိခဲ့ရင်ပြောခဲ့ပါအာဟိုကျောင်းသား testimony ရတောင်းတာမဟုတ်ဘူးအဲ့ဒါနဲ့ marketing လုပ်ချင်လို့မဟုတ်ဘူးအဲ့ဒါလည်းကျွန်တော်တိတ်လည်းအရင်ကြီးတော့ယုံကြည်မရှိဘူးပေါ့နော်ဒါပေမဲ့အဲ့ဒါလေးတွေကျွန်တော်ဖတ်ပြီးတော့အရသာခံချင်လို့အဲ့ဒါမှတချို့ကိစ္စတွေမှာလည်းကျွန်တော်မှာတော့တောင်းရင်တောင်းမယ်အဲ့အဲ့လိုမျိုးပုံစံနဲ့ကျွန်တော် post လေးတစ်ခုတင်ခဲ့ဘူးတာရှိတယ်အဲ့ post က comment တွေခါကြကျွန်တော်တော်တော်ဖတ်တယ်အဲ့ဒါကိုယ်စိတ်ကိုကျွန်တော်ဖြည့်တဲ့နေ့ကိုကျွန်တော်ပြောတာပေါ့နော်အဲ့မှာတော့တေချာလေးတော့ public မှာဆိုတော့ဒီဆရာစာတင်မကောင်းလို့ဘူးမပြောဘူးပေါ့နော်ဟာဆရာလေးတွေးလိုက်တာအဲ့ဆရာစိတ်ကျမ်းစာဆရာလေးပေါ့နော်အဲ့လိုပေါ့နော်ဟာဆရာစာရင်မကောက်ဘူးစိတ်ပါတင်ပေးလိုက်တာအဲအဲ့လိုဟာကြီးကျော်တော့ကြက်ပြီးတော့ feed တာပေါ့ဗျာဒါဆိုကျွန်တော်အဲ့တိုင်းလားနေမြေမှာနေခဲ့တော့ကကျွန်တော်မှအခက်ခဲတကူရှိရအဲ့ဒါပါဆိုကျွန်တော်အဲ့လိုဟိုလူတွေနဲ့အရင်မရောတော့မရောတော့အဲ့ဒေတာကခေါင်းဆောင်နေတယ်လေကျွန်တော်တကူကအရင်မပောင်းလိုက်မပောင်းဗျာအဲ့ဒါသူတို့လာမင်းဖြည့်ရပါနဲ့အဲ့လောက်ပဲရှိရအဲ့အတွက်ကျွန်တော်အမြင်ပေါ့နော်အဲ့ဒေတာမှာတော့ကျွန်တော်တို့ကဟိုတန်မှန်လူလိုပဲသူတို့မျက်လုံးထဲမှာဒါကကျွန်တော်ကြီးကြီးကျယ်ကျယ်ဟိုဟာဖြစ်ချင်တော့ငါ့ကိုတန်မှန်လူမဆက်ဆံစီခြင်းဘူးဆိုပြီးပြောချင်တာမဟုတ်ဘူးကျွန်တော်တို့ရဲ့အရေးချင်းကိုသူတို့ဟိုသူတို့3နိုင်လောက်တည်းသူတို့မ3ခဲ့လိုက်ဘူးပေါ့နော်အဲ့ဒါအဲ့တော့အဲ့တော့တစ်ဖက်မှာလည်းကျွန်တော်အနေနဲ့ပြန်စမ်းစားတော့လဲငါရတဲ့ရထိုက်လောက်တဲ့ respect မရတယ်လို့ခံစားရတယ်အဲ့ကိုကိုကိုနည်းနည်းပျောက်သွားတာပေါ့နော်အရင်တော့ဆိုရင်ဒါဟိုဒါကျွန်တော်ခြေရတော့မဟုတ်ဘူးနော်ကျွန်တော် ਨੇ စကားပြောခြင်းနဲ့ဆိုရင်ပြောခြင်းနဲ့အချိန်ပမာဏရဲ့အနည်းဆုံး3ပုံတစ်ပုံအရင်ပြောပြီးတော့စာတော့မဟုတ်အတန်ဖိုင်အရင်ပို့လိုက်အဲ့ကြမှာကျွန်တော်စကားပြန်ပြောပေးမယ်ပါညာအဲ့ကျွန်တော်အဲ့လိုခြေလို့မျိုးပေါ့နော်စာမေးတဲ့ကြောင်းသားဆိုရင်စာမမေးခင်တီရရောက်စာမင်းကြီးဆိုရဲဆောင်းမရှိရဲအဲ့လေးကိုကျွန်တော်ပို့ပေးလိုက်တယ်အဲ့ဆောင်းမကိုတေချာတော့ဖတ်ပြီးတော့မှပြန်လာမိအဲကျွန်တော်အဲ့လိုမျိုးဟိုပါဖြစ်တာဟိုကြီးကြီးပြောရရင်တော့ကျွန်တော်ရဲ့အချိန်ကိုလုံးဝတီတီရရောက်ဖြစ်အောင်ကျွန်တော်ကတုံးကျင်တာပေါ့တုံးကျင်တာဖြစ်တဲ့အတွက်ခုနကအဲ့လိုမျိုး filter တွေခံလိုက်ပြီးတော့မှပြန်လာတဲ့လူကြတော့ကျွန်တော်သိပြီဒါဒီလူကတကယ် serious ရှိရဲငါ့ပုံမှာလည်းဟိုပါဖြစ်တယ်သူ့ကိုယ်ယူလိုက်ခဲ့ရှိရဲအဲ့တော့အဲ့လူကိုကျွန်တော်အနည်းဆုံးစကားပြောရင်နိုင်ဝက်တနိုင်တုံးနိုင်ကျွန်တော်တေချာပြောပေးတယ်အဲ့လိုမဟုတ်ဘဲနဲ့ပို့ပါဆရာဟိုပါလေးကပါလေဒီဟာလေးကပါလေလာမေးရတယ်ကျွန်တော်တယောက်မှမဖြစ်ကျွန်တော်အဲ့လိုမျိုးနေတတ်တယ်လို့ပေါ့နော်အဲ့တော့အဲ့အချိန်မှာအဲ့လိုနေတဲ့လူဆိုခုနကအဲ့လိုမျိုး data မှာရုပ်တရက်ပေါ့နော်ဟိုအရင်အလွယ်ပြောရအောင်ကိုယ့်ကိုအရင်တော့လူတွေကအရန်ကိုတန်ဖိုးထားပြီးကိုယ်နဲ့စကားပြောရဖို့ကိုဟိုဖြစ်ခဲ့တဲ့နေရာနေရုပ်တရက်ဒီရောက်လာဘာကောင်းမှမဟုတ်တော့အောင်ဖြစ်သွားပါတော့အဲ့တော့တဲ့ကြောက်တော့နိုင်တော့ပေါ့ကွာအဲ့တော့ကြောက်တော့နိုင်နေအဲ့တော့အဲ့ဒီခံစားချက်တွေမှာခုနအဟိုင်းနဲ့ပဲကျွန်တော်ပြန်ထင်ရအောင်ငါလုံနိုင်ခဲ့တာဒါကြီးတော့ရှိတယ်အဲ့ကျွန်တော်ဆိုတချို့ကခုနလိုပေါ့အင်္ဂလိပ်စာသင်လို့တော့လကောင်းပြီးရင်ကျွန်တော်အလွယ်ပြောရအောင်ဟိုတက်ချမ်းဆန်ဆန်လေးတွေတချို့ဟာလေးရေးခဲ့တာရှိရပေါ့နော်
ကြွားချမ်းတော့မဟုတ်ပါဘူးကျွန်တော်ကကျွန်တော်နှစ်မျိုးခွဲထားတာပေါ့နော်ခဏပဲကြွားအောင်လုပ်တာဆိုကြွားချမ်းတကယ်တူတက်အောင်လုပ်တာဆိုတက်ချမ်းပေါ့နော်အဲ့တော့ဟိုကြွားချမ်းတော့မဖြစ်ခဲ့ဘူးတော့ကိုကိုတော့ထင်တာပဲအဲ့တော့အဲ့လိုလေးရေးခဲ့လို့တချို့လူငယ်ကြီးကျွန်တော်တို့နည်းနည်းသဘောဖြစ်တာရှိရယ်ပြင်ခုနလို MLN နော်မှာဟိုနစ်နေတော့ပေါ့ဆရာတို့စာရီဖတ်မိလို့ဟိုဖြစ်သွားတယ်ပါညာဆိုတဲ့လူတွေရှိရယ်ကျွန်တော် MLN ပတ်တန်ကျွန်တော်ရေးရတာသူတို့ကုမ္ပဏီသူတို့တရားပြန်ဆွဲဖို့ကျွန်တော်အဲ့ MLN သမားတွေကိုပတ်စံကူပေးတာတွေပါလို့ကျွန်တော်လုပ်ခဲ့တာအရောက်ပူတာအဲ့ကုမ္ပဏီတရားဆွဲဖို့သူတို့ပတ်စံမရှိဘူးအေးအဲ့ငါရှင်းနေကစိုက်ပြီးမယ်လို့ပါတို့နော်အဲ့တော့ဆိုတော့အဲ့လိုပေါ့နော်အဲ့ဒါကြီးကြောင့်ကျွန်တော်တို့အတိုင်းအတာတစ်ခုကြီးကျေးဇူးတင်တဲ့လူတွေရှိရယ်ဆိုတော့ကျွန်တော်ကတော့ရှင်းပြောတော့အဲ့လိုဟာလေးပြန်ဖတ်တယ်ပြန်အားယူတယ်ပေါ့နော်ဟိုအခုဒီအချိန်မှာကျွန်တော်တို့ရဲ့လုံနိုင်ကန်နိုင်စွမ်းတွေကကျစ်ထားခံရတယ်။ကျစ်ထားခံရတော့ခုနကလူစစ်ကောင်စီကြောင့်လည်းပါတယ်။ပြင်တော်လိုင်းရဲ့အလုပ်တွေကြောင့်လည်းပါတယ်။နောက်တစ်ခုကတော့ဒီအချိန်မှာဥမာပေါ့နော်ခုနကအကိုစာသင်နေတဲ့မှာဆိုရင် sorry ကိုမိတ်ဆက်ပေးတဲ့ခါမှာဆိုကျွန်တော်စာသင်နေရဆိုတော့ပါတယ်။အဲ့စာသင်နေတဲ့ခြောက်ရောင်မှာကျွန်တော်ကဟိုအဲ့လိုကျဉ်းကျဉ်းလေးပဲကျွန်တော်သင်ပေးနိုင်တာ။အခုကျွန်တော်ဟိုလက်ခံထားတဲ့ဟာနှစ်ဝိုင်းလောက်ပဲ။တော်လိုင်းရဲ့ဘက်ကလူတွေဖြစ်ရမယ်တော်လိုင်းရဲ့အလုပ်လုပ်နေတဲ့လူတွေဖြစ်ရမယ်။အဲ့တော့အဲ့လူတွေမှုလို့ကျွန်တော်သင်ပေးတဲ့ဆွဲသဘောလောက်ပဲ။တကယ်တော့ဒီထက်ပိုပြီးကျွန်တော်ကြေကြေပြန်ပြန်သွားလို့သွားချင်သွားလို့ရတယ်။ဒါပေမဲ့အဲ့လိုသွားဖို့တော့မှဟိုတကယ်တမ်းသူအားမရှိဘူးပေါ့။ဖြစ်နေရကျွန်တော်တို့ရဲ့ပြဿနာလေအဲ့လိုမျိုးအဲ့အဲ့အတွက်ဟိုပြောမယ်ကျွန်တော်ကိုရဲ့ professional အလုပ်ကိုကျွန်တော်တို့မှတခါကြဘာပြဿနာတက်လဲဆိုတော့ line ပေါ်မှာ line ကြည့်လိုက်တယ်ဥမာပေါ့နော်အာအင်္ဂလိပ်စာဆိုလဲကျွန်တော်တို့တက်အလွယ်ပေါ်ပါပြောကျွန်တော်တို့တက်အများကြီးရုပ်ချောတဲ့ကောင်းလေးတွေကောင်းမလေးတွေစတင်နေရခက်ဟုတ်နော်ပြီးရင်ကျွန်တော်တို့တက်အများကြီးပျော်စရာကောင်းအောင်ဆွဲဆောင်မှုရှိအောင်တင်နေရခက်ကျွန်တော်တို့ကဒီအချိန်မှာဗီဒီယိုတစ်ခုရိုက်မယ်ဆိုရင်တော့စိတ်ကလေးနေအဲစိတ်ကလေးဟောငါတော်လိုင်းနဲ့ပတ်သက်တာတွေမလုပ်ပဲငါဒါတွေလုပ်နေတာငါဟိုအမှဖြစ်ရလားဆိုတာမဖြစ်နဲ့အဲ့လိုပဲကို့အတွက်ကိုစာပြန်ကြည့်မယ်စာပြန်နှွေးမယ်ဆိုလဲစိတ်ထဲမှာဩငါအဲ့ဒါအဲ့ဒီစာတခြားဟာတခုလုပ်ပေးစရာများရှိနေသေးလားဆိုပြီးပြန်စဉ်းစားတယ်အဲ့တော့ဟိုလူငယ်စရာတွေလူလက်စရာတွေကြတော့တို့ကရှင်းပြောတော့ဟိုအင်နဲ့အားနဲ့တို့လုံနိုင်တာဖြစ်တယ်တို့ရဲ့ quality တွေကကောင်းနေတာအဲ့တော့စိတ်ထဲမှာကျွန်တော်တို့ကငါအများကြီးပြန်လုပ်ရင်ဒီလူတွေနဲ့ပြန်ရှင်ရမှာပါလားဆိုတဲ့ဟာကိုမရှင်နိုင်ဘူးလို့โอ้ရှင်းနိုင်တော့လဲရှင်းနိုင်ပဲဒါပေမဲ့စိတ်ထဲမှာရှင်ဖို့အားစိုက်ဖို့ကျွန်တော်တို့ကအားမထုတ်ချင်တာအဲ့တော့ကျွန်တော်စကားပြောကြည့်တော့အဲ့လိုတော်လိုင်းနဲ့ပတ်သက်တဲ့ဂီတသမားတွေပါလေကျွန်တော်ထင်တယ်တချို့အဲ့လိုခံစားရတယ်အဲ့ဒါမျိုးတခြားလူတွေကလုံနေတယ်သူတို့ကိုယ်တိုင်ကတော့လုံချင်စိတ်ကပျောက်အရင်တော့ဆိုရင်ဟိုပုံမှန်ဆိုရင်ပေါ့နော်ဖြစ်တဲ့နာပါလဲဆိုတော့ကျွန်တော်ငငယ်တော့အသေးခွဲတချင်းတွေလို့ဖြစ်တယ်မအသေးခွဲရင်အသေးခွဲတချင်းတွေထွက်တယ်ဟောနော်အဲ့တော့အဲ့လိုပဲအဲ့ဒါစိတ်ထဲကြာရင်စိတ်ထဲကြာတဲ့ချင်းတွေထွက်တယ်ဒါပေမဲ့သူတို့မထွက်တော့အရန်ကိုထုံပြီးတော့နောက်ဆုံးထွက်လာရင်တော့ခုနကဟိုင်းနေတဲ့သူစိတ်ထဲမှာမသိမသာသာရှင်နေမိမှာဆိုတော့ထောက်အောင်လှုပ်တိုင်းတဲ့လူတွေဒီတာတော်တော်ကြီးကိုစိတ်တက်ခိုင်ပါလို့တော်တော်ကြီးကိုစိတ်တက်ခိုင်ပါတယ်ပြီးရင်ခုနကဟိုလှုပ်မယ်ကွာဆိုတဲ့စိတ်ကိုဆုံးဖြတ်ချက်တေချာချလိုက်နိုင်လို့ဆိုတာလှုပ်နိုင်တာအဲ့တော့အဲ့လိုလူကတကယ်ကအများကြီးမရှိဘူးကျွန်တော်တော်လိုင်းပါဘောနော်အဲ့ဒါကျွန်တော်ကဟိုခုနလိုမဖြောပြီးဟိုအနုပညာသမားဖြောပြီးဒီမှာမဟုတ်ပင်မဲ့ကျွန်တော်တို့မှလည်းအဲ့ပြဿနာရှိတယ်ဘောနော်ရှိတော့အဲ့အချိန်မှာဟိုအဲ့လိုပေါ့အရင်ကဟာလေးတွေပဲကျွန်တော်တို့မှကိုစမြုံပြန်ရတာပေါ့နော်အခုအဲ့တော့အဲ့ဒါနဲ့ပဲကျွန်တော်ကတော့အဓိကစိတ်ဖြစ်တယ်။ကျန်တာကတော့ကိုကပို့ပါပေါ့။ဒီမှာအယုံလွှဲတာပေါ့။ဒီမှာရုပ်ရှင်လေးတွေလိုက်ကြည့်တာတို့အဲဂိမ်းတွေပြန်ဆော့တာတို့အဲဒါမျိုးလေးတွေတော့လုတ်ဖြစ်တာပေါ့။ရုပ်ရှင်တော့အဲ့လိုပေါ့နော်။အရန်ခေါင်းစားတဲ့ကားမျိုးမကြည့်နိုင်ဘူး။အဲ့ဒါမျိုးပုံမှန်ဆိုရင်ထားပါတော့ပေါ့နော်။ဟိုဟောလိဝုဒ်ပေါ်ကားတွေရေးကြည့်အောင်။မြန်မာပေါ်ကားတော့မဟုတ်ဘူး။ဒါပေမဲ့ဟောလိဝုဒ်ပေါ်ကားပေါ့နော်။ပေါ်ကားတော့ပေါ်ကားပဲတိများပဲကိုလည်းပေါ့နော်။အဲ့အဲ့လေးတွေကြည့်တယ်ပေါ့နော်။ပြီးတခါကြရင်ကျွန်တော်တို့ဆိုအရန်ကြီးရတာ Netflix account ဝယ်ထားတယ်နော်။ဟိုပြောမယ်ဆိုရင်တော့မကြည့်ဘူးတဲ့ရုပ်ရှင်တွေအများကြီးရှိတယ်။ဒါပေမဲ့ကြည်ဖူးပြီးသားရုပ်ရှင်တွေတော့ကြည်တယ်။အင်းဒါဆိုအဲ့ဟိုမတူညီတဲ့ဟိုခံစားချက်အစ်စ်ကောင်းစားမှာကျွန်တော်တို့ risk မယူခြင်းဘာမှမထည့်ခြင်းဘူး။အဲ့တည်းဟိုငါဒါလေးသွားလို့ရင်ဒီရုပ်ရှင်ပျော်စရာကောင်းတယ်ပျော်ရမှာတေးကြရောနော်။အဲ့ဒါလေးတော့ကြည်မယ်။အဲ့တော့အဲ့လိုမျိုးနဲ့ကျွန်တော်တို့ကတော့ဟိုအဲ့လိုပေါ့နော်ဟိုအဲ့လိုပေါ့ထုတ်ကိုယ်ကိုထုံအောင်လှုပ်လိုက်အာယုံလွှဲတော့အားလေးနည်းနည်းပြန်တက်လာအောင်လှုပ်လိုက်အဲ့အဲ့လိုမျိုးတွေ twist နဲ့တော့လိုက်တော့ကစားရပါတကယ်လှုပ်တဲ့နေဟာရှိတယ်ဒါပေမဲ့ကျွန်တော်မလှုပ်ဖြစ်ဘူး။တကယ်လှုပ်တဲ့နေဟာဆိုတာဟို therapist တွေပါတယ်ပေါ့နော်စိတ်ဆရာဝန်တွေပါနေစကားပြောတာတို့ပါတို့တကယ်ကတော့လှုပ်တင်တယ်အဲဒါမဲ့အဲ့လိုပေါ့နော်ကျမ်းမာရေးလိုက်စားတဲ့ကိစ္စလိုပဲပေါ့လှုပ်တင်တယ်လို့သိရပဲမလှုပ်ဖြစ်ဘူးပေါ့နော်ဟိုဒါဟုတ်ထည့်ပြောဆိုကျွန်တော်တခြားတော့မဟုတ်ပါဘူးဟိုကျွန်တော်လိုပဲဖြစ်နေရင်အဲကျွန်တော်တော့တော့ခုနလိုအစွဲမကြည့်ဘူးဆိုရင်တော့ခုနလို therapist တွေပါနေစကားပြောတာလည်းအထောက်အကူရှိတယ်ဆိုတော့ကျွန်တော်ဟိုဟာဖြစ်ကြပါဘာလို့ဆိုကျွန်တော်တို့မပြောဖြစ်ပေမဲ့ပြောဖြစ်တဲ့လူတွေရှိအောင်နော်ရှိတော့တို့ရဲ့အားတွေပြန်ကြားရကြတော့ဒါလိုအပ်တယ်တကယ်ဟိုဟာဖြစ်တယ်ပေါ့နော်ဟိုကျွန်တော်တို့ကြတော့တခါကြတော့လည်းခေါင်းမာဟုတ်ပါကိုပိတ်ဆောက်ပါလို့သူများအစားဆုံးပြောရမှာလဲပေါ့နော်ငါတော့မှငါ့ပုံမှာမနေနားလဲအောင်လုပ်ရတာ तू ကဘလို့နားလဲမှာလဲပေါ့နော်အဲ့လိုတွေကျွန်တော်တို့ကမန်ခံတာပေါ့နော်ဒါပေမဲ့တကယ်တော့ဘာပြောစိတ်ပညာကိုတေချာလေ့လာရတဲ့ဆရာကြီးနဲ့စကားပြောရရင်ကျွန်တော်တို့ဟိုအများကြီးပို့ပြီးတော့အကျိုးရှိနိုင်ပါတယ်ဟုတ်ပါတယ်ဟုတ်ဆရာဟိုနောက်ထပ်မေးခွန်းတစ်ခုကတော့ဒီအခုဒီပြည်တွင်းမှာပေါ့နော်အကျန့်ဖက်အဲစစ်တပ်ကဒီအာရမစစ်သားစုဆောင်းတဲ့ကိစ္စပေါ့အဲ့ဒီမှာဆိုရင်ဒါလူငယ်တွေပြည်တွင်းမှာရှိတဲ့လူငယ်တွေရဲ့အခြေအနေလဲဆရာလဲအများကြီး
ကြားနေတာဆိုတော့လေဟုတ်အဲ့တော့ဒီလူငယ်တွေအခုပထမတသုတ်ပြီးသွားပြီဟုတ်အခုအဲ့တသုတ်ကိုတော့အခုရှေ့တန်းပို့တဲ့အခြေအနေတွေတော့ကြားနေရပြီပေါ့နော်ဆိုတော့နောက်ထပ်အသုတ်တွေကလည်းသူကဇက်တိုက်လာမှာလာမှာဆိုတော့ပြည်တွင်းမှာရှိတဲ့လူငယ်တွေပေါ်မှာဒီအာရမစစ်မှုတန်းဥပဒေကြောင့်ပေါ့နော်စိုးရိမ်နေတဲ့လူငယ်တွေကိုဘယ်လိုအကြံပေးချင်ဟိုကျွန်တော်ကတော့ဟိုပါဗျာဟိုဒီဒီကိုကအဝေးကနေကျွန်တော်တို့ကပြောနေရဲဆိုပြီးလူငယ်တွေကတော့ကျွန်တော်တို့ blame လို့ကတော့ရနေတာပေါ့နော်အာခင်ဗျားတို့ကတော့နေဆက်ရောက်သွားလို့ပြောလို့ရတာပေါ့အဲတချို့ဆိုလဲနိုင်ငံခြားရောက်နေလို့ပြောလို့ရတာဆိုပြီးသူကတော့ blame ညင်တော့ blame ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ဟိုကျွန်တော်တို့စဉ်းစားရတဲ့ down ပဲကျွန်တော်တို့ပြောတာပေါ့နော်အဲ့တော့စစ်မှုဘာအကြောင်းကြောင့်နဲ့မှာတော့အဲ့စစ်မှုတန်းတဲ့တဲ့ကိုပါမသွားတင်ဘူးပါမသွားနိုင်အောင်တတ်နိုင်အောင်ကြိုးစားတင်တယ်ဘာလဲဆိုတော့ပါသွားရင်ဖြစ်နိုင်ကြီးကနှစ်ခုပဲရှိတယ်ပရမတ်ကကိုသေးရင်သေးမယ်ဒို့မို့သူများကိုတတ်အဲ့တော့ကိုသေးရင်လည်းမကောင်းသူများကိုတတ်ရင်လည်းမင်းတတ်မဲ့လူကတမန်ပြည်သူဒို့မို့လည်းအာနာရှင်ကိုတော်လန်နေတဲ့ရဲဘော်ကောင်တယောက်ဘလို့စိတ်နဲ့တတ်မှာအဲ့တော့နှစ်ခုလုံးကတော်တော်ကြီးကိုအဆင်မပြေဘူးပေါ့နော်အဲ့ဒါမျိုးအဲ့တော့ဟိုတချို့ဟိုဒီစဉ်းစားလို့ပေါ့နော်အဆင်မှုထမ်းပေမဲ့ရှေ့တန်းရောက်ချင်မှရောက်မှာပေါ့ဆိုတော့မထင်နဲ့လေအခုကျွန်တော်တို့တရင်တွေမှာတွေ့နေရတယ်နော်ရှေ့တန်းကိုပို့လိုက်လို့နော်ဟိုမှာလူတွေအတုတ်လိုက်ကြီးဖမ်းခံရတာဒီဘက်တော်သေးကဟိုတခါတည်းဒီဘက်ကျွန်တော်တို့ဘက်ကတုံပန်းကိုတေးချစနစ်ကြထိမ့်သိမ့်လို့ပေါ့နော်အဲ့လိုသာမဟုတ်ရင်ဓာရီကတန်းတည်မဲ့ဟာတွေပေါ့နော်အဲ့ဒါဆိုတော့အဲ့လိုမျိုးတွေလုပ်နေပြီဖြစ်တဲ့အတွက်ဟိုအဲ့လိုမျိုးသွားစဉ်းစားလို့မရဘူးပေါ့နော်မရတဲ့ကျွန်တော်ကတော့ဟိုခုနကဒီစစ်တပ်ထဲကိုရောက်သွားဖို့ဆိုတဲ့ဟာကိုနောက်ဆုံးမဲ့နောက်ဆုံးဘလို့မှဟိုမဖြစ်မှာလဲကျွန်တော်တော့စဉ်းစားစီတယ်အဲ့လိုပုံပန်းနဲ့ယုံထွက်ဖို့ရှောင်ထွက်ဖို့ဒါအောင်ပဲစဉ်းစားစီကြတယ်အဲ့တော့ယုံထွက်လို့ရှောင်ထွက်လို့ရတဲ့နည်းလမ်းတွေကတော့ကျွန်တော်အများကြီးရှိတယ်နော်ဥမာပြီးပါထွက်မယ်အပေါ်ကနေခုဆိုထွက်လို့တော့မရအောင်စပိတ်ပြီမနေ့ကဆိုအတန်တချို့စပြီးတော့ကြာပြီပေါ့နော်ယောက်ျားလေးဆိုထွက်လို့မရတော့လောက်ဆိုစပိတ်ပြီဒါပေမဲ့ထွက်လို့ရနိုင်မယ့်တခြားနည်းလမ်းတွေရှိအောင်မလားအဲဒါကအပေါ်လမ်းကိစ္စအပေါ်လမ်းမရလဲအောက်လမ်းအထွက်အဲ့တော့အောက်လမ်းအထွက်ဒုက္ခမရောက်နိုင်ဘူးလားဆိုရောက်နိုင်တယ်ဒါပေမဲ့တေးကြတစ်ခုကမင်းစစ်မှုသွားထမ်းတာလောက်တော့မဆိုးရမယ့်ဒုက္ခအဲ့ဒါမျိုးအဲ့အတွက်အပေါ်ကထွက်မရအောက်ကထွက်ပေါ့ဟုတ်နော်ဒါကနိုင်ငံသားသွားမယ်လို့ Okay နိုင်ငံသားသွားမှာမဟုတ်ဘူးနော်ပြည်တွင်းမှာပဲတခြားလုံမောက်နယ်မြေတွေစိုးမျိုးနယ်မြေတွေရှိတယ်အဲ့ဒီနယ်မြေတွေမှာကျွန်တော်သွားနေလို့ရတယ်နော်ခိုးလုံးလို့ရတယ်အစစ်မှုထမ်းမှာမဟုတ်ဘူးဆိုတော့ sorry ဒီတော်လိုင်းကြီးတဲ့ကိုတော်လိုင်းကြီးတက်သားအနေနဲ့စစ်မှုထမ်းမှာမဟုတ်ဘူးတခြားပုံစံအနေနဲ့နေလို့ရတဲ့ဟာတွေရှိတယ်အဲ့တော့အဲ့ဒီဟာတွေကိုကျွန်တော်ကဆက်သွဲစုံစမ်းနော်အဲ့လိုမျိုးတွေသွားနေအဲ့သို့မဟုတ်ခုနလိုတိုက်မယ်နော်တိုက်မယ်ဆိုတဲ့တဲ့ကိုဝင်မယ်အဲ့မှာလဲအရင်တုန်းကဆိုရင်ကျွန်တော်တော်လိုင်းမှာဗေးဒါချက်တစ်ခုကဟိုလူကများတယ်လက်နက်ကနေတယ်ပေါ့အဲ့ဒါမှာအဲ့တော့အခုလဲအဲ့ဒီအနေထားနဲ့ဖြစ်နေတဲ့ဒေတာတွေကအတိုင်းအတာခုရရှိနေသေးပေမဲ့တချို့နေရာမှာဆိုရင်အဲ့ဒါပြောင်းပြန်အောင်ဖြစ်နေအဲ့တော့ကျွန်တော်စကန်နေတိုင်းတော့လက်နဲ့တည်းရရထားတော့เนาะရတာအဲ့ဒီအချိန်မှာမင်းတို့လာမများလူကောင်ကတော့လက်နဲ့ပေးနိုင်နေဆိုရင်တချို့ခေါ်နေတဲ့အဖွဲ့တောင်ရှိနေပြီအဲ့တော့ကိုယ့်ရဲ့စိတ်အားထက်သန်မှုတွေကိုယ့်ရဲ့တော်လန်စိတ်တွေကိုပြနိုင်တယ်ပြီးကိုယ့်ရဲ့အရေးရှိမှုပြနိုင်တယ်ဆိုရင်တကယ်တိုက်မယ်ဆိုလေဒီလိုဟာတွေရရှိနေရှိနေဆိုကျွန်တော်တို့ကဓာတ်တွေကိုလည်းကျွန်တော်တို့ကရေးလို့ရတယ်အဲ့တော့အဓိကကတော့ကျွန်တော်တို့ကဟိုဟာသတိပေးနေတာဟိုဟာပေါ့တက်ကလောက်လို့ပြောအောင်ငှက်ကလောက်လာထားပါတော့ကျွန်တော်မှားရင်လည်းမှားမယ်เนาะဒါပေမဲ့အလွယ်ပဲကျွန်တော်ပြောလိုက်ရင်အဲ့လိုပေါ့ငှက်ကလောက်လို့မဖြစ်ဘူးပေါ့အဲ့ဒါဆီယာတာမင်းဝင်ရေးတာလားမျိုးကျွန်တော်ဖတ်ဖူးတာပေါ့เนาะအဲ့တော့တိရစ္ဆာန်တွေမှာပုံမှန်အဖြစ်ဆိုရင်သူက fight or flight mode ရှိတယ်။เนาะအဲ့တော့အန်နီယာတစ်ခုခုနဲ့တွေ့တယ်။တွေ့တဲ့အခါကျရင်နိုင်မယ်ထင်သူတိုက်မယ်။ fight လုပ်မယ်ပေါ့။မနိုင်ဘူးထင် flight ပြေးမယ်။အဲ့သူလှုပ်ဆရာ fight နဲ့ flight နဲ့ဒီနှစ်ခုပဲရှိတယ်။အဲ့တော့အဲ့လိုမဟုတ်ဘဲနဲ့အဲ့ဒီငှက်ကလောက်ကကြတော့ထူးထူးခြားခြားပေါ့เนาะ။အဲ့ကန်တာရတဲ့မှာရှိရဲ့ထောက်ဟာပေါ့တက်ကလောက်ပေါ့เนาะတက်ကလောက်ကဘာလုပ်လဲဆိုတော့အဲ့သူကရန်သူနဲ့တွေ့တဲ့အခါမှာတဲတဲကိုခေါင်းထိုးဆိုင်ပလိုက်တယ်။သူ့ရဲ့စာရပေါ့เนาะတဲတဲကိုခေါင်းထိုးဆိုင်ပလိုက်တယ်။အဲ့တော့တဲတဲ့ကောင်တို့ဆိုက်တော့ဘာဖြစ်ပါလဲရန်သူမမြင်ရတော့ရန်သူမမြင်ရတော့တဲ့အတွက်သူ့စိတ်ထဲမှာအဲ့တက်ကလေးဟိုရဲ့စိတ်ထဲမှာတော့အော်ဒါရန်သူမရှိတော့ဘူးဆိုတော့ပုံစံမျိုးစဉ်းစားရင်တော့စဉ်းစားမှာပေါ့ဒါပေမဲ့တကယ်တကယ်ရန်သူကရှိနေတာပဲအချိန်မီးကိုလည်းပြောင်းပိုင်းလိုက်လို့ရတယ်ဟာအဲ့တော့ flight လည်းမလုပ် flight လည်းမလုပ်ပဲနဲ့အဲ့လိုပေပြီးတော့အလိုလိုများပြေလည်သွားမလားဆိုပြီးတော့နေနေတဲ့အနေထားပေါ့အဲ့လိုမျိုး freeze လို့တော့ခေါ်ချင်ခေါ်လို့ရမှနဲ့တူပါတယ်အဲ့လိုမျိုးကျွန်တော်တို့ဟိုငငယ်တုန်းကမြမပေါကားတွေမှာခဏခဏတွေ့ရတဲ့ဇဝင်ကန်တော်တော်ဆိုးဆိုးရှိပူရလေအဘိုးတို့တတိထားမလားမသိဘူးအမမင်းသားနဲ့မင်းသမီးရံဖြစ်ကြစကားတွေများကြအဲ့မှာမင်းသမီးကမိုးရီတွေကိုထွက်ပြေးယိုယိုမဖြစ်ဘူးသူကမိုးကရွာသေးတယ်ပေါ့နော်မိုးရီတွေကိုထွက်ပြေးထွက်ပြေးတဲ့အချိန်မှာကားမီထိုးပြီးတော့ဝေါ်ဆိုလာတာမျိုးအဲ့တော့အကိုရဲ့ယိုယိုလေးပဲကားဆိုတာပြန်ပြီးလက်သေးတဲ့ထိုးလို့ fight လို့ပါမရဟုတ်တယ်မအဲ့တော့ပြေးရမယ်ရှောင်ရမယ်ဒါပေမဲ့တေးကြမြမပေါကားမှာပါဆိုပါဆိုရက်ကြည့်ရကြည့်နေအဲ့တော့အဲ freeze ဖြစ်သွားတာဒါပဲပေါ့နော်အဲ့ဟိုဒါလူတိုင်းလည်းဖြစ်သွားနိုင်ပါတယ်အရန်ခွာဖြစ်တဲ့အချိန်မှာဒါပေမဲ့ပြောချင်တာအခု freeze ဖြစ်နေတယ်တချို့လူငယ်တွေကနော်တချို့လူငယ်တွေကသူတို့စိတ်ထဲမှာဘာမှ decision ပြက်ပြက်သားသားမချဘဲနဲ့အဲ့လို freeze ဖြစ်နေတယ်ငါအလဲတော့မရောက်လောက်သေးပါဘူးဆိုတော့အဲဟာနဲ့နေနေကြတယ်ရောက်ခဲ့ရင်ဘယ်လိုလုပ်မလဲဆိုတော့ plan ကိုအသေးစိတ်ကြိုးဆွဲထားရင်တော့တော်သေးတယ်တချို့အဲ့လိုတော့မဆွဲဘဲနဲ့ပေါ့ပေါ့လေးပေါ့နော်အဲရောက်မှကြည့်ရှင်းမယ်ဆိုတာမျိုးတော့စဉ်းစားနေတော့အဲ့ဒါရတော်ကြီးကိုအဆင်မပြေဘူးကျွန်တော်အမြင်အရအဲ့တော့ freeze ဖြစ်နေဖို့ဟိုမှာဖြစ်ဘူး
တကယ်လို့ရှောင်းနိုင်ဆော့စီရှောင်းမရှောင်းနိုင်တော့မှ plan ကတော့တော်တော်သေးသေးဆွဲထားမယ်နောက်ဆုံးကိုယ်နဲ့ကိုမိသားစုနဲ့ကြားမှာဘယ်လိုစကားပြောမယ်ဘယ်လိုမျိုးတွေခြံခဲ့မယ်ဆိုတာတွေအားစာအရေးကြီးတယ်ဘာလို့တချို့ဆိုရင်ကြကတော့ငါထွက်လာခဲ့ရင်တော့ငါအိမ်ကမိသားစုတွေကိုတို့ဒုက္ခပေးမလားပေါ့ဒီလိုဆိုရင်တော့เนาะအဲ့တော့အဲ့ဒါနဲ့ပတ်သက်ရင်လည်းကျွန်တော်ပွင့်လင်းပြောရရင်တော်လည်းတကယ်လုတ်ခဲ့ပြီးတော့ဟိုပြမြုပ်ဘောင်းစုံတင်ခံရတဲ့လူတွေတောင်မှအဲ့ဒီ risk ကိုယူခဲ့ရပြီသားเนาะအဲ့ဒီအတွက်ဒုက္ခပေးခံရတဲ့လူတွေရှိတယ်လို့အပေးမခံရတဲ့လူတွေလည်းအများကြီးရှိတယ်အဲ့ဒီအတွက်အဲ့ဒီဟာအဲ့ဒီ risk ကိုလောက်ကတော့ယူသင့်တယ်လို့ထင်တယ်เนาะအဲ့ဒါအဲ့တော့အဲ့မှာဘလို့ပုံစံနဲ့ပါပါနဲ့ပြောခဲ့မလဲခြံခဲ့မလဲဆိုတဲ့စကားကြီးကြတော့ကျွန်တော်ဒီမှာပြောလို့မရဘူး။ဒါဆိုတိဝိုင်းတော်စားစစ်ကောင်စီကလည်းဒီလိုပြောလို့မရအောင်တော့ဘောင်းဝင်ပြီးဖြစ်ပါတော့။အဲ့တော့ကိုပါတော်စဉ်းစားရမယ်။တချို့တော်လိုင်းဒီမှာနေဟိုကအခုဘလို့ပြောရင်အစဉ်ပြေလောက်လေ။နော်။အဲ့နောက်ဆုံးကျွန်တော်ကတော့အဲ့ဒါလူငယ်တွေမကပဲနဲ့မိဘတွေဘက်ကလည်းကျွန်တော်ထည့်ပြောရရင်တော့ကျွန်တော်ကဒီအချိန်မှာအဖေတယောက်ဆိုရင်ရှင်းတယ်။အဲ့တော့ငါသားလစ်ဒိုးဟုတ်နော်။ငါ့ကိုဖမ်းရင်လည်းငါထောင်ထဲဝင်လိုက်မယ်။အနည်းဆုံးတော့ငါထောင်ထဲငါ့ကိုထောင်ထဲချဖို့ဆိုတာတော်တော်ခက်မှာ။ကျွန်တော်အမြင်ပေါ့နော်ထောင်ချဖို့ဆိုတော့တော်တော်ခက်မှာဒါပေမဲ့ထောင်ထဲထားလိုက်လေငါထောင်ထဲဝင်လိုက်မယ်မင်းတော့လေဘာလို့မင်းက next generation ငါသားငါသမီးကျွန်တော်သာမိဘဆိုရင်ကျွန်တော်ဒီတိုင်းပဲစဉ်းစားပါပဲပေါ့နော်အဲ့တော့မိဘတိုင်းလည်းအဲ့လိုမျိုးတော့တကယ်လို့များကိုသားသမီးတွေပုံမှန်လင်းလင်းတေချာတထိုင်နဲ့တေချာဆွေးနွေးရင်တော့အဲ့လိုမျိုးပဲစဉ်းစားကြမယ်နေတူပါတယ်ဒါပေမဲ့ပြဿနာခုနကလို freeze ဖြစ်နေပြီးတော့တချို့ကဟိုပေါ့ပေါ့လေးရှင်းလို့ရမယ်လို့ယူဆနေလို့ဒါဟိုမဖြစ်ကြတာလို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်အကြံပေးချင်တာကတော့ဘလိုနည်းနဲ့မှမပါဝအောင်တော့ဟိုအတန်ကုန်အစွမ်းကုန်ထုတ်ပါဘယ်နေရာရောက်ရှင်တန်အောင်ကျော်လုပ်လို့ရတာတော်လိုင်းနဲ့ပတ်သက်ရင်အခက်ခဲမယ်ဟိုတော့ဟိုတခြားနိုင်ငံရောက်အခက်ခဲတဲ့ဘာညာအဲ့ရဇလန်းတွေလည်းကြားနေရမယ်ဟုတ်တယ်ဒါပေမဲ့ဟောပေါ့တကယ်တေချာပြန်ကြည့်လိုက်ရင်ကြတော့ပေါ့နော်ဟိုခက်ခဲကြတယ်ရုန်းကန်ကြရတယ်ဆိုပေမဲ့တော်လိုင်းဒီမှာဘယ်နှယောက်ငတ်လို့တေသွားတယ်ဆိုတာကြားဘူးပြီလေဟိုတော်လိုင်းပြည်သူဘယ်နှယောက်ငတ်လို့တေသွားတယ်ဆိုတာကြားဘူးပြီလေလုံးဝမရှိဘူးလို့ကျွန်တော်မဆိုလို့ဘူးဒါပေမဲ့တော်တော်နေပါသောပမာဏပဲတွေ့ရလိမ့်မယ်အဲ့လိုပဲတဏှာနေတဏှာရောသွားတယ်ဒုက္ခတွေရောက်ကြတယ်ဖမ်းခံရတယ်ဟုတ်တယ်ဒါကြီးလည်းအတိုင်းတာထူလို့ရှိတယ်ဒါပေမဲ့အဲ့ဒါတွေကသတင်းဖြစ်ပေမဲ့အဖမ်းမခံရတာတွေကသတင်းမဖြစ်ဘူးလေဒါကတော့ထုံးစံပဲအဲ့တော့ပြောချင်တာကတော့ဟိုဘယ်လိုပြောမလဲစိုးရတယ်ဟိုရင်ဆိုင်ရမယ့်ဒုက္ခတွေရှိတယ်ဆိုတော့ကျွန်တော်လက်ခံတယ်ဒါပေမဲ့ဗျာကိုယ်တည်မဲ့ကိစ္စသူများကိုတန်ရမယ့်ကိစ္စထက်တော့ဘယ်ဟာမှမစိုးဘူးလို့ကျွန်တော်ထင်တာပဲအဲ့ဒါမျိုးအဲ့ဒီအတွက်ရှင်းပြောနေဒီဒုက္ခတွေကိုဟိုရအောင်ငါကြော်လွှားမယ်ဆိုတဲ့စိတ်နဲ့လူငယ်တွေကတော့လုပ်လို့ရတယ်လူကြီးဆိုရင်ဒါကျွန်တော်နည်းနည်းလေးတမျိုးဖြစ်ရင်ဖြစ်ဦးမှာပေါ့နော်လူငယ်ကတော့ဗျာစိတ်တကယ်ထဲ့ရင်ရနိုင်တယ်လို့ကျွန်တော်ကယူဆတယ်နောက်ဆုံးပေါ့နော်ဟိုတချို့တော့ဟိုလွတ်မြောက်နေမယ်ဆိုမျိုးတွေမှာရှိရဲ့ရဲဘော်တွေနဲ့တွန်းနေမယ်ဟုတ်နော်မင်းတို့စားသလိုငါစားမယ်နောက်ဆုံးငါမတိုက်နိုင်ဘူးဒါပေမဲ့မင်းတို့နဲ့တူငါအလုပ်လေးကူလုပ်မယ်ဆိုရင်တောင်မှတေးကြတဲ့အဲ့လိုမျိုးစားတောက်ပြီးနေလို့ရတဲ့အနေအထားတွေကျွန်တော်တို့မှာရှိနေပြီဒါအဲ့ဒါအဲ့ဒီတော့ဟိုအဲ့ဒါမျိုးတွေကိုကျွန်တော်တို့ဟိုစဉ်းစားကြပါလို့ပဲကျွန်တော်တိုက်တွန်းချင်တယ်ဟုတ်ကဲ့ပါရှင်နောက်ဆုံးမေးခွန်းတစ်ခုပါအဲ့ဒါတော့ဒီတော်လိုင်းနဲ့ပတ်သက်ပြီးတော့ပေါ့လက်ရှိတော်လိုင်းအပေါ်မှာဆရာရှင်နေနဲ့ဘယ်လိုမြင်လဲနောက်တစ်ခါတော်လိုင်းပြည်သူတွေရောဘာဒီအားပေးစကားပြောချင်လဲဟုတ်ဟုတ်အကွာအဲ့ဒါနောက်ဆုံးဖြုတ်ပါနော်စရပါဟိုလက်ရှိတော်လိုင်းကိစ္စအကွာအရှိန်ကြီးတော့မပြောတော့ပါဘူးတော်တော်လေးရှိန်နေပြီဆိုတော့လက်ရှိကျွန်တော်တို့အမြင်နဲ့ပြောနေကြပေါ့နော်ဟိုမြင်တာတဲ့ဟာပဲပြန်ချုံ့ရရင်တေချာကတော့စစ်ကောင်စီရဲ့ဂွင်ရချင်းချင်းလာတယ်ကျွန်တော်တို့တော်လိုင်းဂွင်ရကျဲကျဲလာတယ်ဟုတ်နော်ကျွန်တော်တို့မှာလိုအပ်ချက်တွေရှိရယ်အားနည်းချက်တွေရှိရယ်ပြင်ဆင်ရမယ့်ဟာတွေရှိရယ်ဒါပေမဲ့တေချာတကူကကျွန်တော်တို့ပဲကြီးကတောက်လျှောက်တိုးတက်နေရယ်ဆိုတာလုံးဝငြင်းလို့မရအောင်အဲ့လိုပဲအဲကျွန်တော်တို့ဟော EAO တွေရှိမယ်နောက် NUG ရှိမယ် NUG မဟုတ်ပေမဲ့တခြားသောအဖွဲ့အစည်းတွေရှိမယ်အကုန်လုံးကလည်းခုနကလိုပုတ်တိုင်မှုတွေနားလည်မှုတိဆောက်ရမယ့်ဟာတွေလိုအပ်ချက်တွေရှိပေမဲ့ဘုံရန်သူတိုက်ဆရာရှိရတိုက်နေရပမာဏပိုများတယ်ဒါပေမဲ့တင်းရဲ့တဘောကသူကတော့ပြဿနာရှိမှသာတင်းကလူကသတိထားမိတာဆိုတော့အဲ့ဒါတွေကိုမြင်တာနေတာဒါပေမဲ့တကယ်တကယ်တဲ့အစဉ်ပြေနေတဲ့အပိုင်းတွေကလည်းအများကြီးရောရှိနေတယ်။အဲ့ဒါကဟိုကျွန်တော်တို့မှာအားရှိစရာဟာတွေပေါ့နော်။အဲ့ဒီတော့ပြီးရင်နောက်တစ်ခုကဟိုနိုင်ငံကအမြင်မာတော်မှအရင်တော့ဆိုရင်ဒီစစ်တပ်နဲ့ပတ်သက်ရင်စစ်တပ်ကိုနိုင်ဖို့မလွယ်ဘူးဆိုတော့အရေးသားတွေရေးခဲ့တဲ့စာရေးဆရာတွေတောင်မှစစ်တပ်ပြိုဆင်းနေပြီလားဆိုတော့လေသံမျိုးတွေပြောင်းလာတာ။အဲ့ဒီတော့ဒါရှင်းပြတော့ကျွန်တော်တို့ဘက်ကတော်လည်းရေးဒီအချိန်တိုးတက်လာနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့သိကြပေါ့မြင်နေရတာ။နော်မြင်ရတာဖြစ်တဲ့အတွက်အလားအလာကောင်းတယ်။ဒါပေမဲ့အဲတချို့ဟာတွေကတော့ကျွန်တော်တို့ဟိုပြင်ဆင်ရမယ့်ဟာရှိတယ်။ဥပမာကျွန်တော်တို့ NUG နဲ့ပတ်သက်ရင်အများနဲ့ထောက်ပြခံရတဲ့ဟိုပါသုံးလုံးကိစ္စတွေပေါ့နော်။အဲဒါမျိုးတွေဆိုရင်ပြင်ဆင်ရမယ်ပြောင်းလဲရမယ်ဘယ်လိုပြင်ဆင်ပြောင်းလဲမလဲဆိုတာကိုဟိုစိတ်အေးလက်အေးနဲ့အဖြေရှာကြရမယ်တဘောမှာရှိတယ်။အဲ့လိုမဟုတ်ဘဲနဲ့အာပြောမယ်ဆိုရင်တော့ဟိုပါသုံးလုံးဆိုတာမရှိသင့်ဘူးဆိုတာမျိုးကအဆုံးရောက်တယ်။အဲ့လိုပဲအာပါသုံးလုံးရှိသမျှလူတွေအကုန်လဲဆိုတာမျိုးကလည်းအာမလွယ်ဘူးပြောတော့လောက်မလွယ်ဘူး။အဲ့တော့အကြားရတဲ့နေကျွန်တော်တို့ဘယ်လိုရအောင်အပြေရှာမလဲပေါ့နော်အဲအဲ့ဒီဟာကိုကျွန်တော်တို့ကဟိုတေချာလေးလှုပ်ဖို့လိုနေရမျိုးလေးရှိမှာပေါ့နော်အဲ့ဒါအဲ့တော့ဒါကတော့ဟိုဒါတော်လိုင်းအပေါ်မှာကျွန်တော်ဘယ်လိုမြင်လဲဆိုတော့
်ဘယ်တော့ပြီးမယ်ဆိုတာမျိုးတော့ကျွန်တော်မပြောတတ်ဘူး။ဒါကျွန်တော်ကအဲ့ဒါမျိုးအမြဲတမ်းရှောင်လေးရှိတယ်။အဲ့ဒါမျိုးကျွန်တော်အဲ့တော့ဟိုအိမ်ပြန်မယ်ဆိုတဲ့သဘောမျိုးတော့ကျွန်တော်တိတ်တင်လေးရှိရပြောမှာမပါဘူး။တချို့ influencer တွေဆိုတင်တယ်လေ။အဲ့ဒါမျိုးအိမ်ပြန်မယ်ပါ냐ပေါ့နော်။အဲ့ဒါအဲ့တော့ကျွန်တော်ကအဲ့လိုမျိုးတိတ်တင်လေးရှိရပြောမှာမပါဘူး။ကျွန်တော်တို့ဆုံးဖြတ်ထားတာတော့ရှင်းရှင်းလေးပဲ။ဘလောက်ကြာကြာရေးပြန်မှာကျွန်တော်တို့ယုံကြည်တဲ့ရဲဘော်တယောက်ကတိုက်နေတဲ့ကျွန်တော်တို့လေတော်လိုင်းကိုဆက်ပြီးတော့ပါဝင်နေတယ်နော်။အဲ့ဒါကစကားကုံနေနဲ့ကျွန်တော်တို့ပြောတဲ့ဟာပေါ့နော်။အဲ့ဒါအဲ့အတွက်အဲကျွန်တော်တို့အဲ့အတွက်ကျွန်တော်တို့တတ်နိုင်သလောက်ဟိုရည်မှန်းထားတယ်ပြင်ဆင်ထားတယ်။အဲ့ဒါအဲ့တော့အဲ့စိတ်နဲ့ကျွန်တော်တို့ကတော့ဆက်သွားနေတယ်နဲ့ဒါပေမဲ့အရန်ကြီးကြာတော့မယ်လို့တော့မထင်ဘူးငါဘာကြောင့်ဆိုခုနကလို့အားရအချိန်နေကျွန်တော်တို့မှရှိလာတာเนาะအဲ့ဒါမျိုးအဲ့တော့ပြီးရင်ကျွန်တော်တို့မထင်မှတ်ထားတဲ့အလှည့်အပြောင်းကောင်းကောင်းနေလဲတော်လိုက်ဘက်ကပေါ်လာတတ်တာရှိတယ်အဲ့လိုပဲစစ်ကောင်စီဘက်ကဆုံးဖြတ်ချက်အမှားတွေရုတ်တရက်များပေါ်လာခဲ့နိုင်တာလားအဲ့ဒါမျိုးစဉ်းစားချက်တွေလည်းရှိနိုင်တာเนาะရှိနိုင်တော့ဒါတွေကြောင့်ကျွန်တော်တို့ကတော့ဟိုပါဖြစ်တယ်နောက်ဆုံးတော့ပဲကျွန်တော်မှန်းထားတာကတော့နိုင်ငံကြီးအစိမ့်စိမ့်ပေါ်မှာဖြစ်သွားမှာပေါ့ဒါကပုံဝင်လင်းလင်းပဲဟိုပေါ့ပါပဲပြောရရင်စစ်ကောင်စီကလုံးဝအမာခံထိန်းချုပ်ထားပြီးတော့သူ့အင်အားတွေကိုမဖြန့်တော့ဘူးတော်ပြီဘယ်မှမပို့တော့ဘူးပေါ့နော်ငါရှိတဲ့အင်အားတွေအကုန်ပြန်စုလိုက်မယ်ဆိုရင်ကျွန်တော်တို့ကတိုက်ရတော့ခတ်မှာ ው အဲ့တော့အဲ့ဒီအချိန်မှာအဲ့ဒီသူတို့ရဲ့နေမြေတချို့ရှိမယ်ကျွန်တော်တို့ကျန်တဲ့နေမြေအများကြီးကလွတ်မြောက်သွားမယ်အဲ့မှာမှကျွန်တော်တို့ကဟိုမညှိနှိုင်းနိုင်လို့ကျွန်တော်တို့ကတသားတည်းမဖြစ်ရင်အစိမ့်စိမ့်ပုံမှာဖြစ်သွားမယ်ဆိုပါစို့ဒါပေမဲ့အဲ့လိုဖြစ်သွားရင်တောင်တေးကြတယ်အခုလက်ရှိအနေထားတော့ကျွန်တော်တို့ကအများကြီးကောင်းတဲ့အနေထားတစ်ခုပဲကျွန်တော်တို့ဟိုပြောမယ်ဆိုရင်တော့နိုင်ငံရေးတကားတစ်ခုနဲ့ပြောရရင်တော့ပြောပြောမယ်တိုင်နေတူတူတက်အောင်နေလို့မရရင်လည်းအနည်းဆုံးတော့အိမ်နီးချင်းကောင်းနေဖြစ်နေလို့ရတာပဲ။ဒါကျွန်တော်တို့မှအဲ့လိုစဉ်းစားချက်တွေရှိရပါတော့။အဲ့ဒါကျွန်တော်တို့တော်လိုင်းနဲ့ပတ်သက်ရင်တော့အဆိုးဆုံး scenario ဆိုရင်တော့ကျွန်တော်ကအဲ့လိုမှန်တာ။ဒါကျွန်တော်အဆိုးဆုံးပေါ့နော်။အဆိုးဆုံးရောမှန်တာ။အကောင်းဆုံးကတော့ဒါကျွန်တော်ဟိုဒုတိယအလေအလတ်ကတော့ခုနလိုကွဲထွက်သွားမယ်။ကျွန်တော်တို့ဒဇူစီရဲ့ဒီဘက်မှာရှိမယ်။မြောက်မြန်မာကြီးကြံခဲ့မယ်ပေါ့။မြောက်ကိုရီးယားလိုပဲမြောက်မြန်မာကြီးကြံခဲ့မယ်ပေါ့စစ်ကောင်စီဘက်မှာပေါ့နော်။အဲ့တော့ကြံခဲ့ရင်အဲ့ဒါနေဘယ်လိုရအောင်ဖောက်ထွက်မလဲ။နောက်မှဟိုအဲ့ရလူတွေစဉ်းစားကြပါတော့เนาะကျွန်တော်တို့ကဒါတောင်ကိုရီးယားဆန်ဆန်တောင်မြန်မာဖြစ်သွားမယ်ပေါ့เนาะအဲ့ဒါကအလေစဉ်းစားကြပါတော့เนาะအဲ့လိုမျိုးပဲねခုနလူအဲ့ထက်ပို့ပြီးကျွန်တော်တို့ဟိုဘက်ကတကွက်တကွက်မှားလိုက်လို့ကျွန်တော်တို့ဘက်ကလည်းအင်းနဲ့အားနဲ့ဝင်လိုက်နိုင်တယ်ဒူးလိုက်နိုင်တယ်ဖြိုချလိုက်နိုင်တယ်ဆိုရင်တော့ကျွန်တော်တို့တနိုင်ငံလုံးပြန်ရမယ်ပေါ့အဲ့ဒါကျွန်တော်တို့အဲ့လိုပုံစံပဲကျွန်တော်တို့ဟိုစဉ်းစားထားပြီးတော့အဲ့ဒါအဲ့တော့ဟိုတော်လန်ပြည်သူတွေအနေနဲ့သို့မဟုတ်လည်းပြည်သူတွေအနေနဲ့ကိုကျွန်တော်ကတော့ပြောချင်တာကတော့ရှေ့မှာလည်းပြောခဲ့ပြီလို့ပဲတော်လန်ကြီးမှာပူးပေါင်းပါဝင်လို့ရတဲ့ပုံစံတွေအများကြီးရှိတယ်အဲ့အဲ့တော့ကိုကဟိုလက်နက်ကင်မှမဟုတ်ဘူးငွေရေးကြေးမှမဟုတ်ဘူးတခြားဘယ်ပုံစံနေနဲ့ပူပေါင်းပါဝင်လို့ရလဲနောက်ဆုံးတော်လိုင်းရေးမှဒိုက်ရိုက်မဟုတ်ရင်တော့မှတော်လိုင်းရေးကိုပူပေါင်းပါဝင်နေတဲ့လူတွေကိုငါဘာထပ်ပြီးတော့ကူညီပေးမလဲအဲသို့မဟုတ်လည်းသူတို့နဲ့ပတ်သက်တဲ့ကြံခဲ့တဲ့မိသားစုတွေကိုငါတို့ဘယ်လိုကူညီဆောင်ရှောက်ပေးမလဲအဲဒီလိုပုံစံနေနဲ့ကျွန်တော်တို့ကပါဝင်နေတင်တယ်ဒါဆိုဟိုတေးကြတာတစ်ခုကတော့စစ်ကောင်စီလောက်စောက်သုံးမကြတဲ့အစိုးရဆိုတာမရှိနိုင်ဘူးစစ်ကောင်စီလောက်လူမဆန်တဲ့အစိုးရဆိုတာမြန်မာနိုင်ငံမှာထပ်ပေါ်လာဖို့ဆိုတာတော်တော်မရှိနိုင်ဘူးအဲ့တော့ဟိုတချို့လဲစဉ်းစားမှာပေါ့နော်အာတည်ရမလားဘယ်လိုပြောမလဲအမင်းတို့ NUG ရောဘယ်လောက်အဆင်ပြေလို့လဲပေါ့နော်အဲပြီးတော့ဒါအဲ့လိုပေါ့ဟို sorry ခြေဝိုင်းလဲ sorry ပါနော် NUG ဆိုတာကလည်းဒီတော်လိုင်းကာလအတိုင်းတာတစ်ခုကြီးကြော်သွားတာ ਨੇ NUG ဆိုတာရှိတော့မှာမဟုတ်ဘူးဒါကျွန်တော်တို့အမြင်ပေါ့နော်သူကအနည်းဆုံးတော့ TNUG ဖြစ်မှာ transitional ဖြစ်သွားမယ်လူတွေစားတဲ့တွေပြုံးမယ်ပြောင်းမယ်ပြီးဒီထက်ပို့ပြီးတော့ဟိုပို့လုံနိုင်လာပြီဆိုတခြားနောက်ထပ်အစိုးရတစ်ခုဆိုတာဖြစ်လာမှာပဲအဲ့တော့ဟိုအဲ့ဒါတွေကိုချောက်ပြီးတော့ဝေဝါးမနေနဲ့တေးကြတစ်ခုကတော့စစ်ကောင်စီတဲ့ဆိုးလာကြတဲ့အကြောင်းတော့ဘာမှမရှိဘူး။မရှိဘူးဖြစ်တဲ့အတွက်အဲ့လိုအဲ့ဒီဟာကိုတော့ကျွန်တော်တို့ကဟိုခေါင်းထဲထည့်တာငါဘာလုပ်နိုင်မလဲဆိုတာအမြဲတမ်းစဉ်းစားပြီးတော့လုပ်နေကြစီစဉ်တယ်။ဟုတ်ကဲ့ပါ။ကျွန်တော်မေးခွန်းတွေထဲမှာမပါလို့ဆရာရှင်ဖြည့်ဆွတ်ပြီးတော့ပြောချင်တာရှိရင်ပြောပြပါဦး။အာမရှိပါဘူး။အကိုကျေးဇူးပါ။အကိုမေးတာတော်တော်လေးလဲစုံတယ်။ကျွန်တော်ပြောတာလည်းတော်တော်လေးတော့ရှည်သွားပြီလို့တင်တယ်ပေါ့နော်။အဲ့ဒါမျိုးအဲ့တဲ့ဟိုထွေထူးတော့ဖြည့်ဆွတ်ကြရမှာမရှိပါဘူး။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။အခုလိုအချိန်ပေးပြီးတော့interview ပေးတဲ့အတွက် PPTV ကကိုစင်စီကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ PPTV ရဲ့တွဲဆုံပေးပြန်ဆွေးနွေးခန်းအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လည်းပဲနောက်လာမယ့်အပတ်စဉ်တွေမှာဘယ်သူတွေနဲ့ထပ်မံတွဲဆုံဆွေးနွေးသွားမယ်ဆိုတာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းချင်ပါတယ်အစီအစဉ်ကိုအစအဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းပဲအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ ရင်းပြောကြတော်လည်ရေးစကားအစီအစဉ်စလိုက်ကြရအောင်ဗျာဒီတစ်ပတ်မှာလဲပြည်သူတွေဦးတော်လည်ရေးမှာကြာရနေရာကနေပူပေါင်းစစ်ဆင်တိုက်ပွဲဝင်နေကြတဲ့တော်လည်ရေးကောင်းဆောင်တွေတိုင်းရင်းသားကောင်းဆောင်တွေပြည်သူအမှုပညာရှင်တွေနဲ့ကန္တအသီးသီးကတော်လည်ရေးမျိုးဆက်တို့ရဲ့တပတ်တွင်ပြောစကားတွေကိုဒီအစီအစဉ်ကနေတဆင့် PPTV အဖွဲ့သားတွေကစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်
ပထမဆုံးအနေနဲ့ကချင်ကရန်ကုန်ထိဝင်သိမ်းလိုက်မယ်ဆိုပြီးကချင်ဒေါ်လာရေးသမိုင်းကိုပြောဆိုခဲ့တဲ့ချင်းဖိုရန်အကြံပေး CNF ဥက္ကဋ္ဌဟောင်းစလိုင်းကစ်ခုလျံရဲ့စကားနဲ့စတင်ကြပါတယ်ဘရုတ်ဒီပန်ဒေါ်လာရေးပက်စစ်ဒေါ်လာရေးကိုကြီးညာတဲ့ခါမှာချင်းနဲ့ကချင်နဲ့เนาะသူတို့ကလူမြောက်နေပြီပေါ့လေအဲ့ဘက်မှာဆိုတော့ကျွန်တော်တကယ်ကြီးတော့ပြောတာကတော့ကချင်ကတော့ရန်ကုန်တိတ်နဲ့ထိပါလာတယ်လို့ပြောတယ်ကျွန်တော်ယုံပါတယ်အဲ့ဒါเนาะဆိုတော့ဒီခေါက်လဲရန်ကုန်ထိเนาะကချင်ကဝင်သိမ့်လိမ့်မယ်เนาะကချင်ရဲ့ခန္ဓာကเนาะအင်မတန်မှကြီးပါလိမ့်မယ်တမိုင်းမှာတော့သူတို့ကိုကျွန်တော်တို့ကခြံလက်ထားလို့မရဘူးအင်မတန်တော်တဲ့เนาะလူမျိုးပါเนาะတမိုင်းမှာတော့ထိုက်ထိုက်တန်တန်เนาะကချင်ကြီးရဲ့เนาะသူရဲ့ပါဝင်ဟိုပေးဆက်မှုတွေကိုကျွန်တော်တို့အတိအမှတ်ပြုထားမှာပါမေလာကိုရနေညာကချစ်ချင်းဒီစီမနှောမြေအစီအစဉ်မှာချင်းဖိုရန်အကြံပေး CNF ဥက္ကဋ္ဌဟောင်းစလိုင်းကစ်ခုလျံကပြောကြားခဲ့တာပဲဖြစ်ပါတယ်တော်လိုင်းအင်အားစုတွေအားကောင်းလာတဲ့တချိန်ထဲမှာပဲအကြမ်းဖက်စစ်လော်ဘီတွေဟာ NUG အစိုးရပေါ်နီလန်းမျိုးစုံနဲ့ပုံဖြတ်ဖို့ကြိုးစားပြီးတော့ဝါဒဖြန့်နေကြတာတွေ့ရပါတယ်။ဒါနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလက်ကကျွန်တော်တို့ Exile Government ဆိုနော်အဝေးရောက်အစိုးရတို့ဒါမျိုးတွေတုံးကြတယ်ပေါ့နော်။အဲအဲ့ဒါကျွန်တော်တို့ကလုံးဝလက်မခံဘူးကျွန်တော်တို့ညင်းတယ်။ကျွန်တော်တို့ကအဝေးရောက်ဆိုတာမဟုတ်အဝေးရနေလှမ်းပြောနေတာမဟုတ်ဘူးနော်။အဲ့တော့ကျွန်တော်တို့ရဲ့အရေးပါတဲ့ခေါင်းဆောင်တွေเนาะကျွန်တော်နိုင်ငံတော်သမ္မတပြီးရခါမှာနိုင်ငံတော်ဝန်ကြီးချုပ်ပြီးတော့အရေးပါတဲ့အပြည်ထောင်စုဝန်ကြီးတွေတော်တော်များများကကျွန်တော်တို့ပြည်တွင်းထဲမှာပဲဒါရှိနေတယ်ပေါ့เนาะအဲ့တော့ဟိုအခက်ရှင်းရှင်းပြောရရင်ဗျာအခုအကြမ်းဖက်ဆေးဝါးစုကိုတိုင်းသားတော်လိုင်းအင်အားစုတွေနဲ့ပေါင်းပြီးတော့တိုက်နေတဲ့ PDF တွေကအဝေးကနေလှမ်းတိုက်နေတာမဟုတ်ဘူးဗျာเนาะအခုမျိုးတွေတင်းနေရလဲမြေပြင်မှာတကယ်ကိုတင်းနေတာပေါ့เนาะအဲ့တော့အဝေးရောက်အစိုးရလည်းမဟုတ်ဘူး PPTV ရဲ့ຫນွေဦးမှန်ကူကွက်များအစီအစဉ်အပီဆိုဒ်9နဲ့မှပြောကြားထားတာတွေ့ရပါတယ်မြူဒန်ညညရေးအစိုးရစီမံကိန်းဗန္နာရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကလည်းမေလ14ရက်နေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့် NUG အစိုးရပေါ်ဝေဖန်သံတွေနဲ့ပတ်သက်လို့တော်လှန်ရေးနိုင်ပြီးရင် NUG ဆိုတာမရှိတော့ပါဘူးလို့အခုလိုရေးသားထားတာတွေ့ရပါတယ်တော်လှန်ရေးနိုင်ပြီးသည့်အချိန်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စု PP ပြင်းပြင်းမီးရှူတန့်စင်ဖွားမြင်လာရေးစက္ကူးမက္ကူးကာလတစ်ခုကိုမဖြစ်မနေကြော်ဖြတ်ရပါဦးမယ်အဲ့ဒီကာလကိုအသွင်ကူးပြောင်းရေးကာလလို့ခေါ်တာပါပဲအဲ့ဒီအချိန်မှာ NUG ဆိုတာမရှိတော့ပါဘူးသူ့အစား TNUG ဆိုတာပေါ်ပေါက်လာမှာဖြစ်ပြီး NUG နေရာကိုအစားထိုးဆက်ခံမှာပဲဖြစ်ပါတယ်လို့ဦးတင်ထွန်းနိုင်ကရေးသားထားတာကိုဖတ်ကြားပေးလိုက်ပါတယ်နေဦးတော်လန်ရေးဟာလူမျိုးပေါင်းစုံအလှပေါင်းစုံနေပယ်ပေါင်းစုံပါဝင်ကြပါတယ်တော်လန်ရေးမှာကြာရတာဝန်တွေကိုထမ်းရင်းတော်လန်ရေးမပြီးမချင်းဘယ်တော့မှတော်လန်ရေးကထွက်မသွားဘူးဆိုတော့တယုတ်ဆောင်တောင်းကတော့ကျွန်တော်ကဘယ်လို social media ရောအားလုံးကိုကျွန်တော်ခဏနားယူပြီးတော့ကျွန်တော်အေးစေးလေးဒီအားရာအားလုံးကိုခဏပစ်ချပြီးအေးစေးလေးကျွန်တော်ဟိုနေမယ်လို့စိတ်ဆုံးပြတ်ထားမှုတယ်ပြီးတော့ကျွန်တော်အဲ့လိုနေတဲ့ချိန်တိုင်းကဘာတွေလုပ်မလဲပေါ့နော်ဘာတွေ fan team လဲပေါ့ပကြီးဆွဲမှလားအဲတခုခု fan team ပြီးတော့ကျွန်တော်အေးစေးနေမယ်လို့စိတ်ကူးမှုတယ်ဟိုအဲ့တော့ဒါမဲ့လေအဲ့ဒါစိတ်ကူးအိမ်မက်တက်တက်ပေါ့နော်ဒါမဲ့ကျွန်တော်စိတ်ကူးရှင်သားချင်းကတော့ကျွန်တော်တို့ရှင်သန်မှုအတွက်ခွန်အားတစ်ခုတော့ဖြစ်နေနိုင်ပါတယ်ဟိုနအခုလိုကြုံတွေ့နေတဲ့ကကဲတွေကိုလည်းကိုစီစိတ်ကူးတွေကပဲကြော်လာနိုင်တာဆိုတော့လေအဲ့ကျွန်တော်အဲ့လိုမျိုးတွေ့တယ်ဒါမဲ့ဟိုတစ်ဖက်မှာလည်းကျွန်တော်မတွေ့လဲဆိုရင်ဟိုဒါတကယ်ကြုံတွေ့လာလို့ကိုစီဘယ်သူမှတော့တာဝန်ပေးရတာမဟုတ်ဘူးကိုယ့်ကိုယ်ပဲတာဝန်ကိုယ်တာဝန်ကိုကိုယ်ကတောင်းပေးတာပေါ့နော်တောင်းပေးရတဲ့ຢာရဲ့အခုလဲလုံနေရတာဖြစ်တယ်အခုလဲနောက်ဒီတော်လိုင်းပြီးသွားရင်လဲဘယ်သူမှတောင်းမပေးလဲကိုယ်ကတောင်းပေးပြီးတော့လုံမိရတဲ့ຢာတွေလုံရမဲ့ຢာတွေလုတ်ကိုထုတ်ပေးရမဲ့ຢာတွေကရှိလာအောင်ပါပဲပြီးတော့သူသဖြင့်ရဲဘော်တွေအထာရရဲဘော်တွေဟိုပြီးရဲဟိုဒီအသက်ပေးရတဲ့ရဲဘော်တွေအတွက်ကျွန်တော်တို့လုတ်ပေးစင်တဲ့ຢာတွေတော့အများကြီးပေါ့နော်ပြီးတော့စီရီယံတွေစီရီယံဝန်ထမ်းတွေသူတို့အကုန်လုံးပေါ့နော်သူတို့တွေအတွက်ကျွန်တော်တို့ဘာတွေထပ်ပြီးတော့စိတ်ကူအားတွေဖြည့်ပေးရမယ်။ဘာတွေထပ်ပြီးကျွန်တော်တို့ညီထောက်ပဲအများကြီးကျွန်တော်စိတ်ကူမိတာတွေရှိတော့ကြတော့လေ။အဲ့တောင်ဝင်လို့ပြစ်ချပြီးရခုနလိုအကုန်လုံးနေဝေးရထွက်သွားပြီးထိုင်နေဖို့ဆိုတာလေမဖြစ်နိုင်ကြဘူး။အဲ့တော့ okay မေလာရှိရနေ့ကထုတ်လွှင့်ခဲ့တဲ့ချစ်ချင်းဒီစီမနှောမြေအစီအစဉ်မှာတရုတ်ဆောင်တောင်းကအခုလိုပြောခဲ့တာပါ။ဆက်လက်ပြီးဖတ်ပြပေးခြင်းနဲ့တော်လိုင်းရေးစကားကတော့နိုင်ငံတကာအပါအဝင်ဘလို့ပုံကူဘလို့အဖွဲ့အစည်းတွေကပဲနွေဦးတော်လန်ရေးအပေါ်ထင်မြင်ယူဆချက်မျိုးစုံပေးနေပါစေဒီလိုဆက်အနာရှင်တော်လန်ရေးဟာ
ကျွန်တော်တို့မျိုးဆက်အလှည့်နောက်ဆုံးဖြစ်ရမယ်ဆိုတဲ့ခိုင်မာတဲ့တန်ဋိဌာန်နဲ့ရှေ့ဆက်နေတဲ့စာရေးဆရာဒေါက်တာဖြူတီဟာရဲ့တော်လှန်ရေးစကားသံဖြစ်ပါတယ်လို့ပဲဖြစ်ဖြစ်ကျွန်တော်တို့အဆုံးထိသွားရမယ်ဒါတော့အလားအလာကောင်းပြီးထိရထားပြီးတာတော့ကျွန်တော်တို့အဆုံးထိရအောင်မလုပ်နိုင်ဘူးဆိုတော့နောက်မျိုးဆက်ကလည်းကျွန်တော်တို့ရည်နေကြလိမ့်မယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့မျိုးဆက်အလှည့်နောက်ဆုံးလို့ပေါ်ထားပြီးတော့ရှေ့ဆက်စီခြင်းနဲ့မေလာ17ရက်နေ့က PVTB ရဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစည်းအဝေးမှာဒေါက်တာဖြူတီဟာပြောကြားသွားခဲ့တာဖြစ်ပါတယ်ဒီတစ်ပတ်အတွက်နောက်ဆုံးဖတ်ပြပေးခြင်းနဲ့တော်လန်ရေးစကားကတော့အချိန်ကြာလာတာနဲ့အများရေးချိန်တော်လန်ရေးချိန်ကနှိမ့်သွားတယ်ဆိုတာမရှိဘူးဟိုတစ်မျိုးပြီးတစ်မျိုးသိမ့်နိုင်တယ်တစ်စက္ကန့်ပြီးတစ်စက္ကန့်အခုဆိုရင်ပြူရွာတရွာပြီးတရွာကိုသိမ့်နိုင်တဲ့အနေအထားကိုရောက်လာတယ်ပေါ့နော်တစ်ဖြည်းဖြည်းနဲ့ရေးချိန်ကအချိန်ကာလကြာလာတာနဲ့အများမြင့်လာတာပဲရှိတယ်ဒီလိုမျိုးဟိုတော်လန်ရေးခြေလှမ်းတွေရှေ့ရောက်နေဖို့ဆိုတာကလည်းပြည်သူတွေရဲ့ supporting ပေးမှုတွေအများကြီးကြောင်မလို့ထင်ပါရဲ့ပြီးတော့နောက်တစ်ချက်ကတိုင်းရင်းသားညီကိုမောင်နှမတွေဟိုစီလုံးမှုတွေရှိတယ်တော်လန်ရေးအဖွဲ့အစည်းချင်းချင်းနေစီလုံးမှုရှိခြင်းကြောင့်မို့လဲဒီချိန်နေထိတော်လန်ရေးကဟိုရောက်လာတယ်လို့ပဲမြင်တယ်ပေါ့နော်မေလ13ရက်နေ့ကချက်ချင်းတီစီမနှောမြေအစည်းအဝေးမှာပြောကြားခဲ့တဲ့96ဆိုကြက PDF ရဲဘော်ဖူးရဲ့တော်လန်ရေးစကားနဲ့အဆုံးတတ်လိုက်ပါတယ်ဒီတစ်ပတ်တော့ဒီအစည်းအဝေးကိုဒီမှာပဲရနာပါရစေနောက်တစ်ပတ်တွင်မှာလည်းဘသူတွေကဘလို့တော်လန်ရေးစကားတွေပြောကြားခဲ့တယ်ဆိုတာကိုကျွန်တော်တို့ PVTB အဖွဲ့သားတွေကစူးစီးတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်လိုက်ရပါတယ်။ကျွန်တော်မောင်သိန်းပါ Hello တော်လန်ပြည်သူပေါင်းလို့ရှင်ဒီတစ်ပတ်အတွက်ဘဲတော်လိုင်းအဖွဲ့တွေကိုကူပြီးကြလှူပြီးကြပြီလဲရှင်ချူရဲ့ကူကြမယ်လှူကြမယ်စီစဉ်ရနေတော်လန်ပြည်သူတွေရဲ့ဒီအခက်ခဲကိုတတ်နိုင်သမျှကူညီဖြေရှင်းပေးကြပါလေတော်လိုင်းခီးရဲ့အရွေးတွေမှာအုတ်တစ်ချက်သဲတဲ့ပွင့်ဖြစ်ကိုယ်တိုင်ပါဝင်ထွန်းစစ်နိုင်ဖို့ကူကြမယ်လှူကြမယ်ဟယ်လိုတော်လန်ပြည်သူပေါင်းလို့ရှင်ဒီတစ်ပတ်အတွက်ဘဲတော်လိုင်းအဖွဲ့တွေကိုကူပြီးကြလှူပြီးကြပြီလေရှင်။ကူလဲကူခြင်းလှူလဲလှူခြင်းပဲမဲ့ဘမဘလို့ကူရလှူရမလဲမသိဘူးဖြစ်နေရဆိုရင်တော့စိတ်မပူပါနဲ့။ချူတို့ရဲ့ကူကြမယ်လှူကြမယ်စီစဉ်ကနေတော်လန်ပြည်သူတို့ရဲ့ဒီအခက်ခဲကိုတတ်နိုင်လို့မြအကူအညီဖြည့်ရှင်းပေးချင်ပါတယ်။ဒီတစ်ပတ်ချူမိတ်ဆက်ပေးမယ့်ကမဲတွေကတော့စနိုက်ပါတွေရဲ့ကိုပိုင်ပွိုင်း308မန်းမြို့ပြစီတို့တိန်သုံးတောင်ကမ်ပိန်းသွေးကျွေးနဲ့မြို့ပြရှိုးကန်ကမ်ပိန်းအစရှိရာတွေပဲဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်ကမ်ပိန်းတွေကကရင်ဒေသအညာဒေသနဲ့မြို့ပြပျောက်ကြားအဖွဲ့တွေစီကိုလိုအပ်တဲ့နေရာတွေကိုစီစဉ်သွားမယ့်ကမ်ပိန်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်ကမ်ပိန်းကတော့စနိုက်ပါတွေရဲ့ကိုပိုင်ပွိုင်း308မန်းကမ်ပိန်းပဲဖြစ်ပါတယ်ဒီကမ်ပိန်းက KNU KNLA တပ်မဟာ1 PDF တရင်နဲ့စနိုက်ပါအဖွဲ့ကပြုလုပ်တဲ့ပထမဆုံးကမ်ပိန်းဖြစ်တယ်လို့လည်းသိရပါတယ်PDF တရင်နှင့် sniper အဖွဲ့ကို2022ခုနှစ်အောက်တိုဘာလဆန်းမှာလေ့ကျင့်ဖွဲ့စည်းခဲ့တာဖြစ်ပြီးတော့လက်ရှိအချိန်မှာတပ်မဟာ1နယ်မြေအတွင်း sniper mission တွေဖော်ဆောင်နေရလဲဖြစ်ပါရဲ့ရှင်။ခစ်ကိုပြောင်းဖို့ခေါင်းကိုပြစ်မယ်ဆိုတဲ့အတိုင်းအာနာယူဖက်တော်သားတွေရဲ့ခေါင်းကိုပြစ်ဖို့စ조사လေ့ကျင့်ပြီးရန်သူစစ်ကြောင်းတွေကိုဖျက်တောက်ပိတ်ဆို့နေရလဲဖြစ်ပါရဲ့။ sniper တွေရဲ့ go wide point 308 aim map campaign ကတော့စက်သိန်းပေါင်း600ရရှိဖို့မျှော်လင့်ထားတာပါ။sniper တပ်ဖွဲ့အတွက်လိုအပ်နေတဲ့ .308 sniper တွေ rifle တလက်နဲ့ဆက်ဆက်ပစ္စည်းတွေခဲယမ်းတွေဝယ်ယူဖြစ်တင်းနိုင်ရဲ့အတွက်ရည်ရွယ်လှုပ်ဆောင်နေရလဲဖြစ်ပါတယ်။ campaign ကာလကို April 3ရက်ကနေ May 18ရက်ထိ45ရက်တိတိပြုလုပ်ပေးသွားမှာဖြစ်ပါတယ်။ sniper တွေရဲ့ go wide .308 aim map အတွက်ကုမယ်လှူမယ်ဆိုရင်သူတို့ရဲ့ page ကနေဆက်သွင်းနိုင်ပါတယ်ရှင်။အညာဒေသမှာအကြမ်းဖက်စစ်တပ်ကိုချိန်မုံနေတဲ့အဖွဲ့တွေထဲမှာမြင်းချံ Black Tiger အဖွဲ့ကလည်းတစ်ခုပါဝင်ဖြစ်ပါတယ်။ MPT လို့လူသိများတဲ့မြင်းချံ Black Tiger အဖွဲ့ရဆိုရင်မကွေးတိုင်းပခုတ်ကူခရိုင်ရေစကြိုမြို့နယ်အခြေစိုက်အဖွဲ့တစ်ခုလည်းဖြစ်ပါတယ်။အဲ့ဒီဒေသမှာ PDF တွေ LPDF တွေအကောင့်နဲ့ဒေသလည်းဖြစ်လို့အကြမ်းဖက်စစ်တပ်ကိုနှီးမျိုးစုံနဲ့ခုခံတိုက်ခိုက်နေကြတာပါ။အခုခါမှာတော့ MPD အဖွဲ့ကကမ်ပိန်းတစ်ခုပြုလုပ်နေပါတယ်။
အဲ့ဒီကံပိန်းကတော့မြို့ပြစီတို့တိမ့်သုံးတော်ကံပိန်းပဲဖြစ်ပါတယ်ရည်ရွယ်ချက်ကတော့မြို့ပြမှာရှိရဲအကျန်းဖက်စစ်တပ်ရဲ့အထိုင်စခန်းတွေအထိဝင်ရောက်ပြီးတိုက်ခိုက်မှာဖြစ်တယ်လို့လည်းအသိပေးထားပါတယ်ငင်းချန်ရဲ့ကြားမဲတွေကတောထဲမှာအကျန်းဖက်စစ်သားတွေကိုအမဲလိုက်နေတယ်လို့အခုလည်းမြို့ပြပေါ်တွေအထိကိုတက်ပြီးအမဲလိုက်တော့မှာဖြစ်တဲ့အတွက်လိုအပ်တဲ့လက်နက်ခဲယံတွေကိုဝယ်ယူနိုင်ဖို့အခုလိုကံပိန်းကိုပြုလုပ်နေရပါကမင်းကလာတော့ဧပြီ1ရက်ကနေဇွန်1ရက်အထိတက်မှတ်ထားပါတယ်ရှင်။အကျန်းဖက်စစ်တပ်ကိုကြားမဲတွေအမဲလိုက်နိုင်ဖို့အတွက်ပြည်သူတွေအနေနဲ့အခုကံမင်းမှာထဲဝင်ပေးကြဖို့လည်းတိုက်တွန်းလိုက်ပါတယ်။အခုတခါမိတ်ဆက်ပေးမယ့်ကံမင်းကတော့သွေးကြွေးလိုအမိပေးထားတဲ့ကံမင်းလေးပဲဖြစ်ပါတယ်။ဒီကံမင်းကိုတော့ရောဒေတာမှရှိရဲ့တက်ရင်တွေစုပေါင်းပြီးရောပြုလုပ်ထားတာပါ။ကံမင်းရည်မှန်ချက်ကတော့ချက်သိန်းပေါင်း 5,000 တီတီဖြစ်ပါတယ်ရှင်။ကံမင်းကိုမတ်လ15ရက်မှာစတင်ခဲ့တာဖြစ်ပြီးလက်ရှိအချိန်ထိကျပ်သိန်းပေါင်း 9,000 မပြည့်မီသေးတဲ့အတွက်ဆက်လက်ပြီးထည့်ဝင်နိုင်သေးတဲ့အကြောင်းလည်းပြောချင်ပါတယ်။ကံမင်းဥဆောင်သူတွေကတော့ရလာတဲ့အလှူငွေတွေကိုလိုအပ်တဲ့တိုက်ခိုက်ရင်နဲ့အကာအကွယ်ပစ္စည်းတွေဝယ်ယူသွားမှာဖြစ်တယ်လို့လည်းအသိပေးထားပါတယ်ရှင်။ရောဒေတာဆိုတာကမကွေးတိုင်းဂန်ကောခရိုင်တွင်းမှာတည်ရှိပြီးတော့နယ်မြေအနေထားဆိုရင်ချင်းပြည်နယ်စကိုင်းတိုင်းတို့နယ်လည်းထိစပ်နေတဲ့ဒေသဖြစ်ပါတယ်။တော်လိုင်းလက်နက်ကိုင်အဖွဲ့အစည်းတွေအားကားရောင်ဒေသလည်းဖြစ်တယ်လို့အကျန်းဖက်စစ်တပ်ကအင်အားအလုံးကြီးအသုံးပြုပြီးတော့စစ်ကြောင်းထိုးရောက်လို့ရှိရဲဒေသတခုလည်းလို့ပြောလို့ရပါတယ်။စိုးမိုးနယ်မြေတွေအားကောင်းစေခြင်းတွေဆိုရင်တော့ရောဒေသအတွက်ကံပေးဖြစ်တဲ့သွေးကြွေးမှာပါဝင်ပေးကြဖို့တိုက်တွန်းလိုက်ပါရစေရှင်။အခုနောက်ဆုံးမိတ်ဆက်ပေးမယ်ကံပေးကတော့မြို့ပြရှိုးကန်ကံပေးပဲဖြစ်ပါတယ်။ဒီကံမင်းကိုအာဘယ်ရှိုးကန်ဘာမာကဥဆောင်လုပ်နေရပါရှိုးကန်လို့အမည်ပေးထားတဲ့အဓိပ္ပာယ်လေးလည်းရှင်းပြပေးခြင်းပါတယ်ရှင်ဂျပန်သမိုင်းမှာရှိုးကန်ဆိုတဲ့ရာထူးဟာနယ်မြေပိုင်ဆိုးတဲ့စစ်သူကြီးတွေလို့ခေါ်ဆိုတာပါဒီလိုအဓိပ္ပာယ်မျိုးနဲ့ပဲတော်လိုင်းမှာပါဝင်နေတဲ့စစ်ပွဲတွေရဲ့သူတွေကိုရှိုးကန်လို့တင်စားခေါ်ဝေါ်ထားတာပါဒီလိုရှိုးကန်တွေကိုထောက်ပံ့ပေးနိုင်ဖို့ရည်ရွယ်ပြီးတော့အာဘယ် Revolution Front ကအာဘယ်ရှိုးကန်အမည်ပေးထားတဲ့ကံမင်းကိုလှုပ်ဆောင်နေရပါကံမင်းရည်မဲ့ချက်ကတော့ချက်သိန်းပေါင်း 4,000 တီတီဖြစ်ပါရဲ့ရှင်။ကံမင်းကိုဧပြီ1ရက်ကနေမေ31ရက်နေ့ထိပြုလုပ်သွားမှာလည်းဖြစ်ပါတယ်။ကိုကြီးလှူဒန်းလူသူတွေအနေနဲ့မြို့ပြရှိုးကန်ကံမင်းကိုဆက်သွယ်လှူဒန်းပေးကြဖို့လည်းတိုက်တွန်းလိုက်ပါရဲ့ရှင်။ဒီတစ်ပတ်တော့ချူရဲ့ကုကြမယ်လှူကြမယ်စီစဉ်ကိုဒီလောက်နဲ့ပဲရန်နာပြရစီရှင်။နောက်ပတ်တွင်မှာလည်းတော်လိုင်းအတွက်အုတ်တစ်ချက်သဲတဲ့ပွင့်အနေနဲ့ကုကြင်လှူစင်တဲ့သူတွေအတွက်ဗမာဘလို့ကုလို့လှူလို့ရမယ်ဆိုတာကိုထပ်မံပြီးမိတ်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ချင်ပါတယ်ရှင်။တော်လိုင်းပြည်သူတွေအားလုံးကိုဒီနေရာကနေအားလုံးကျေးဇူးတင်ပါတယ်ရှင်။